ဒီကရောဘဒန္တသူစိတ်တရားဘိဝင်တမဟာထေမတရားဒေသနာများဟောကြားခြင်းမှာဖြစ်ပါတယ်တို့ဖြစ်ပါ၍တရားဒေသနာများ나ယူရန်အတွတ်ပထမဥစွာနမောတတသုံးကြိမ်ရွတ်ဆို၍အခါနာစတင်ပြီးဩဃာရကတော်တို့ဖြင့်ဖရာရှ िख ိုကတိလာတော်များတောင်းခံဆောက်တည်ကြပါယင်ဓမ္မမိတ်ဆွေတို့အားရိုသေစွာပัญချအပ်ပါသည် နမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာနမောတတဘဂဝတော်အရဟတော သမသံဖို့တတဩဃာဒဩဃာဒဩဃာဒကာယကံဝစီကံနောကံသဗ္ဗဒောဒခသိ ᱱ ောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာပထမဒုတိယတတိယ၄ခြင်း နှကြိမ်၃ကြိမ်မြောက်အောင်ဘုရားယေသနာတရားယေသနာသံဃာယေသနာယေသနာ၃ပါးတို့ကိုအယူအသေးအလေးအညက်လက်အုပ်မိုး၍ရှိခိုးပူဇော်ဖူးမြော်မှျော့ရော့ဘာဤရှိခိုးဘုရားကတော့ရတဲ့အကျိုးအားကြောင့်အပယ်လေးပါးကသုံးပါး ရပီ၈ပါ၊ရံသူမျိုး၅ပါ၊ဝိပတ္တိတရား၄ပါ၊ယတနာတရား၅ပါတို့မှာအခါခတဲ့ကင်းလငိမ့်သည်ဖြစ်၍မတရား၊ဖိုတရား၊နိဗ္ဗာန်တရားတို့မြတ်ကိုရပါလူဤအရှင်ဖရာအ딴တော့ရဗီဒီယိုမြန်သလိုပြောလိုက်အိုဘီယက်ခဲလော ရန်ဆရာထားတပည့်တို့ရတို့ဗီဒီယိုမမြင်သေးပါဘူးခင်ဗျာဗီဒီယိုရအောင်မြင်ရပါခင်ဗျာဥက္ကင်မာန်ဆရာထားแกงครอบี่ไปมาล่ะอืมติละเปียสุเปียมาบ่เนาะ ဣသိတံပတိတံတုံရှံခိုက်ပမေဝသမိစတဤသူရှိကိုပူဇောပူမြမဉ္ဇကရုကြသောပုဇောန္တပနာမတကိစ္စဂါရဝကမ္မကုသကံစေနာပြပြဝါရောကြောင့်မိမိတို့လောလတ်အတောင့်တအမဆိုင်ရသောသုတုသုမြတို့နဲ့တလုံးတဝပြေဆောင်နိုင်ကြသည်ကိုဖြစ်ကြပါစေ။ရေဆုငယ်ပြည့်ရရဲ့အောင်မှရှင်ပြ။အဟံဗန္တိမယံဗန္တိသန္တိ

วดาดุขาดอวดาดุขาดอมสนาทายะมสนาทายะตีตรณีนาตหะตีตรเีนาตหะเป็นสาธีลังเป็นสตธีลังลามาดิยามามาดิยามาอเชียนยอชียนย

เอ็งงางาบาเนี่ยปิสงดองางาบานี่ปิสงดอโกจิตีละโกจิตีละยัตตธรรมโกยัตตธรรมโกจิญทงขันยูจิญทงขันยูสอดติจบากงอิสอดติจบากงอิอัญญามิยาอัญญามิยา အပမရိဏပမ္ပါရေတအပမရိဏမမိတ်မလီယောမဖို့မစကောင်းမြသောအပမတာဟုဆိုသောတတိတရားဖြင့်တိဝိဒသိတ်ခံသီလသမာတိပြညာဟုဆိုသောသိတ်ခါ၃ရက်အကျဉ်းများကိုပမ္ပါရေတာပမ္ပါရေယာတပြီးပြည့်စုံအောင်ကြိုးစားပွားများအတုံနိုင်ကြပါစေကုန်သတည်း။အားမပင်ပါရှင်ခင်ဗျာ။ကန်တရားဆေဟိုးဝင်မော်လား။ မာရှင်ပြားတီလာတောတီလာတောပေးထားတော့သဘောပေါက်ပါမယ်တင်နေနော်တရားတောင်းပါလားမတန်းတော့ကတရားတောင်းတရားတောင်းတရားဟမ်တောင်းတော့ဘူးလားတာတိပါဘုံဘုံပြားရှင်ပြားတရားဟောလို့ရပါပြီဟဲ့ဟောပြီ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 ဦးစံကတရားဟောတော့မယ်တီလာခိုက်တော်တော့ပေးထားဆိုတော့တရားကလည်းပဲတိတဲ့အချိန်ပဲဒီဖုန်းကြီးကပါဠိမပါလဲတရားမဟောတတ်ဘူး ဖညာဟောတာတဲ့သုတ်တန်တွေကိုလည်းအမီးဖြက်ကောင်းဖြက်ဟောပြီးတော့လမ်းပဲကတရားတွေကိုဥပစာပေးပြီးတော့လေမဟောတာဘူးเนาะပရိသတ်ကြဲ့တီဖြစ်စေမကြဲ့တီဖြစ်စေပရိသတ်ကိရမမကြောက်ဘူးဖယားကိရမကြောက်တယ်ဘုံကြီးတပတ်ဖြစ်သည်ဒီဘက်ကြောက်ပါဠိတဂရတီလာဒိစာရှိတိုင်းပဲဟောပါမယ်เนาะသာသနာနဲ့ကြုံကြိုက်မှ ညာနာ권ရရှိသောမဂရပါဠိဘာသာတွေကိုဗုဒ္ဓလက်ထက်တုန်းကလည်းပဲပြောလို့ဟိုခဲ့တယ်ဆိုတာကိုမူယဉ်ဘာသာကိုလည်းပဲအလုံးကြည့်ညို့ခွင့်ရအောင်မိမိတို့ဘာသာစကားရဖြင့်ပြောခြင်းလည်းပဲပြောလို့ကြင်ကြံချိုးကိုအထောက်ရမစတာကိုယ်ကိုပြပြသိတော့အောင်မူယဉ်ဘာသာလာတဲ့အတိုင်းပွင့်ဆိုထားတဲ့သဟာရတီယာအတိုင်းဒီကနေ့ဥစဉ်ဟောချဆက်ပြီးတော့ဟောချပေးပါမယ်။အဲကြောင့်ဒီကနေ့ဗုဒ္ဓမြတ်စွာ အနိုင်မောင်ဝင်းစံချုပ်ကြီးဘုန်းသာတင့်တော်မူပြီးသည်နေမှာစရည်ရည်အတွက်မြတ်ဗုဒ္ဓသာသနာတော်၌2516၊ကောဇာတကြိုက်1380နှစ်ခရိုင်က20 60ပဲဗင်းရပါလိမ့်6ရပါစဒီက69ရေဟောဆေ60ပေါ့နော်ဦးစင်တို့က69ရေနော်အမေရိကန်ဆိုင်တို့ရှင်က66ရေပေါ့နော်အမေကန်ညယောက်ဆိုင်တို့ရှင်ဆိုရင်ညာ9နိုင် မြမာဆိုင်တို့အချိန်က19ရက်နေ့မနက်9:45မိနစ်အချိန်ပေါ့နော်အဲ online ကနေပြီးတော့ဦးဇင်တို့ဆင်ရင်ချင်းဗျပြုလို့ရတော့ဓမ္မသဘင်နေရီရောက်ကဏ္ဍသိဿာမှအဓိကကမဂရာပြုပြီးတော့ဥဆောင်ပြီးတခါလဆင်ရင်ချင်းဗျပြုလို့အပ်တော့ဤဓမ္မသဘင်မှာဒီကနေ့ဦးဇင်ဟောမေတရားအဆဲကပရာဘောအတုဏံကိုနောက်ခံထားပြီးတော့ဦးဇင်တို့ပြောတော့ တတိယပိုင်းနည်းနဲ့ဟောရမှာပေါ့နော်ပြာဘဝသုတ်တန်ဆာမင်္ဂလာသုတ်တန်ကိုဟောပြီးတော့ဒုတိယနေ့မှာပြာဘဝသုတ်တန်ကိုညစွာပြေဟောခဲ့ရတယ်။အဲ့ဒီပြာဘဝသုတ်တန်မှာနတ်တော်တွေရှောက်ပြီးတော့ညစွာပြေကပြေဆိုတဲ့အပိုင်းအဲ့ဒီအပိုင်းမှာပြာဘဝမင်္ဂလာသုတ်တန်ဒီလောကကြီးပွားကြောင်တရားပြာဘဝသုတ်တန်ဒီလောကဆောက်ယုပ်ကြီးစီကြောင်တရား သုတ်တန်တစ်ခုကိုရှင်ပြီးတော့ဘဝပေါအောင်ပါသားလျင်မိမိတို့အတွက်ရှောင်းရမေလမ်းစင်နဲ့၆လမ်းရမေလမ်းစင်နှစ်မျိုးလုံးကိုကိုွေးကိုွေးပြပြတိတ်မှာဖြစ်တဲ့မင်္ဂလာသုတ်တန်ပဲပဲသားလျင်လိလတာထောက်လို့ရှိရဲ့၆လမ်းရမေလမ်းချောင်းကိုတို့တိပါရဲ့ရှောင်းရမေလမ်းချောင်းကိုကိုွေးကိုွေးပြပြမသိနိုင်ဘူးပရာဘဝသုတ်နဲ့တွဲပြီးတော့လိလမှာသားလျင်မိမိတို့ရှောင်းရမေအန်ရဲရှိတဲ့လမ်းချောင်းကိုပါတွဲပြီးတော့ទីသွားမယ်ဒါကြောင့်မင်္ဂလာသုတ်တန်ကတော့တူတူများများလူတွေသိပြီဖြစ်ကြတယ် ဘရာဘွားသုတ်တန်ကြတော့တိတ်မတိကြဘူးအိန္ဒိယသွားဖျားဘူးတဲ့အခါမှာဓမ္မစကဘွားဒနာသုတ်တန်ပြီးတော့ဘက်ကအနတ္တလက္ခဏသုတ်တန်ပြီးဆက်ပြီးတော့တိကြတယ်ဓမ္မစကဘွားဒနာသုတ်တန်ဟောပြီဒီနဲ့ကြိုင်နဲ့나이ဝက်တာတာလောက်မှာ ဟိမဝဒသုတ်တံကိုဟောတော်မူတဲ့ဆိုတဲ့ပိုင်းချလူတွေမသိကြတော့ဘူးเนาะအဲ့ဒါမသိကြတဲ့ခါကြတော့ဒီသမိုင်းတွေကစပြီးတော့မြုပ်နေတယ်ဥစဉ်ကမာလိထာတာတီဃရေသည်မှတ်တမ်းတွေအထင်ရှားရှိပါလေဗုဒ္ဓဘာသာတို့သမီးတော်များဖြစ်ပါလေယဲ့သာသနာနဲ့ကျုံကြိုက်ခွင့်ရပါလေယဲ့သိမ့်တဲ့သိကြတဲ့သမိုင်းကြောင်းတွေအကြောင်းအရာလေးတွေကိုသိခွင့်မရဘူးဆိုရေးဒီခွင့်ရေး၃ရှင်ဆုံးသွွားကြလိမ့်မယ်အဲ့ဒီမဆုံးရှုံသွွားရအောင် မေစီမာရဒါဖျာဘူးသွားရင်လည်းပဲသိသင်သိထိုက်တဲ့အကြောင်းအရာတွေကိုပြည့်ပြည့်စုံစုံပါဠိသာရတိယထေကလာတဲ့အတိုင်းအခုလည်းပဲပရာဘောကတုတ်တန်ကိုတတ္တိယပိုင်းအနေနဲ့ဟောတဲ့နေရာမှာဆိုင်းရဆိုင်းရသာရတိကအဖွင့်တေရောဆိုင်းရဆိုင်းရပါဠိတို့နိဂေတေရောတွဲပြီးတော့ဒီကနေ့ဦးဇင်ဟောသွားမှာပါတည်တော့ရှေပိုင်းကအားလုံးပရာဘောကကိုဦးဇင်တို့ เนี่ยล่ะอเมย์ต้องคู่2พี่ญาติสวาพยาภีก็เลยต้องคู่ดีเนี่ยสรุธาเมาะเตยาป่วยอีนี่เนี่ยสุเหรืองทุกติยาบายหลุดดีหลุดปัดหมัดหลุดยาได้เนาะดีนี่โหจามิเตย่าก็อุเซนเลไปใส่เต็มจบได้อะกูอุเซนโตเตย่านะปริตทาเทมาดอดดันเทมาทวันตกมะอีตกายีอนามาชื่อจาละတော့ไม่ทีนูเนาะใช่ป่ะครับใช่ล่ะ ကြည့်တယ်နော်အဲမာမီဘာဆိုဥစဉ်ကနကြီးရနန္ဒသေစာမှာတရားဟောတော့က မနေ့ကဆိုအစိုးရထားပြီးတော့သွမ်းကစသည်ဖြင့်နော်ဒီနေ့သူတို့ရဲ့ကျေးဇူးတရားကိုလည်းကျေးဇူးဆိုက်တဲ့အနေနဲ့အထူးအပြင်မိဖကျေးဇူးဆိုက်တဲ့အနေနဲ့လူတိုင်းလူတိုင်းကမ္ဘာလောကကြီးထဲမှာရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာမိဖမရှိတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးမိဖသည့်မိမိတို့အပေါ်မှာဘယ်လောက်ထိကြီးမားတဲ့ကျေးဇူးတရားတွေရှိတယ်ဆိုတဲ့အကြောင်းကိုဒီကနေ့ဖခင်ဟောတော်မူထားတဲ့ပါဠိတော်နဲ့ထုတ်ပြီးတော့ဥစဉ်ကိုဟောရမှာပါဥစဉ်ရဲ့မွေမီခံကိုလည်းကျေးဇူးဆိုက်တဲ့တရားလို့လို့ပြောလို့ရတယ်နော်အခုဓမ္မသဘင်ဆိုင်ရင်ကျင်းပါတဲ့ အနုဒပပုဂ္ဂိုလ်တွေမှာလည်းမိဖအတွေရှိကြတယ်။အဲ့ဒီမိဖအတွေ ਨੇ ပတ်သက်ပြီးတော့လည်းပဲမိမိတို့မှာအတိုင်းအတာတစ်ခုနေねဘယ်လိုလူကျန်ဝိုင်း ਨੇ ပြီးတာအောင်ပြည့်စုံအောင်ဘယ်လိုနေရမှာလဲ။လူအဆက်အနໝီအောင်ဖခင်ကဘာနဲ့တတ်မှတ်တာလဲ။လောကီပွေနဲ့တတ်မှတ်တာလား။ပိဿန္နနာជីငွေနဲ့တတ်မှတ်တာလား။ယာတုဌာဏန္ဒရတွေနဲ့တတ်မှတ်တာလား။ဘယ်လိုအဆက်အနနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှလူအဆက်အနໝီတယ်ဆိုတာကိုဒီနေ့ဟောမင်းတရားနဲ့မိမိကိုယ်ကိုတိုင်တာဖို့အတွက်ဒီနေ့ပါဠိတော် အနည်းနဲ့ဆိုရင်စရုပ်ထာမြောင်းအမေဖြေဖို့เนาะဒုစံရဲ့ဓမ္မသဘင်ကရှေးကနှစ်ရေပြီးသွားပြီဆိုတော့ဒီနေ့ပါလဲတတ္တိယာမြောင်းเนาะကဲဥစံတို့ netth ၆တဲ့ပါဠိနဲ့မြတ်စွာဘုရားဖြေတဲ့မူရင်းပါဠိအမေပု္စာတဂာထာအဖြေဝိဒေသနာတဂာထာအဲ့ဒီနှစ်ဂာထာနဲ့စပြီးတော့ဥစံတို့ဖွင့်သွားမှာပါเนาะဒီတော့ netth တယောက် ကခြမလ်င်းပ်မ််တ်မ်မ်ပာမ်မ်ခင််ခင်သမ်စတာလတ်သသ်မျစားပြားထမာလ်အှိပခခခခခခ်ခပ်အနေစာနာမှတတီရော်သောပာပအနဝေစာနာမှတတီရောသောပစနမကာပြုး၏ကိ်ပာပောတောမှုခးပသါ်။ ဘဂဝါဘဂဝါတရပူသံတော်မူတဲ့မြတ်စွာဘုရားဘဂဝါဘုံတော်နေဝံထွန်းတဲ့တောက်ပါတော်မူတဲ့မြတ်စွာဘုရားအီဒီအီမီနာဝဏဂမေနာအီတို့ရှေကသုခေပြီဖြစ်သောမြတ်စွာဘုရားဟောတော်မူခေပြီဖြစ်သောတေဒနာတရားအစင်ဖြင့် မယံဘုရားတပည့်တော်တို့သည်အေတံဤသို့လောကပြည့်စုံတရားကိုဝိဇာနာမှဟုတ်နိုင်မှန်းစွာသိလိုက်ရပါပြီမြတ်စွာဘုရားအေသောဤသို့နေပြပြသောအကြောင်းတရားကတတ္တိယသုံးခုမြောက်သောပရာဘဝဆုံးယုတ်ပြည့်စုံတရားပါမြတ်စွာဘုရားစရုပ်တန်လေးခုမြောက်သောပရာဘဝဆုံးယုတ်ပြည့်စုံတရားကိုလည်းပဲဖြူ희กรุณาရှေရှုကိုจับပေတော်မူပါမြတ်စွာဘုရား ဘရာဘောအဒခြေ၁၃စက္ကန့်ညဉ့်ဆောက်ရုံမျက်စိချင်းဤသုဒ္ဓံလေးခုမြောက်တော်မူခွန်အောင်းတရားကအကိန့်အဘေဘာနိမျက်စွာဖျာရှေးဥစွာနတတ္တုကလျှော့တယ်မျက်စွာဖျာတဲ့ရှေးကကာတာပုံကာတာဖြင့်လောကပစ္စည်းကြောင့်လောကမှာရောက်ရှိလာသောလူသားတရားတော်ရဲ့ဆောက်ရုံပစ္စည်းကြောင့်တရားကိုရှေးကမျက်စွာပြန်ဟောခဲ့တဲ့အတ္တပေတို့ကွေးကွေးပြပြသိရပါပြီနောက်ထာလောကလူသားတွေဆောက်ရုံပစ္စည်းကြောင့်တရားမြန်နောက်ထာ သ်မာခရ်ပ်ပမာစတပာတုမေတ်အတ်ပောစ်ပပမပပပခခတမပ်ရောမာတပြတဝာစနကကတာရပရောမာတပြ်တးွာစနကကတရပနပုစတောနာပတည်သပာပွာတောမှုခရရိုပါမှ်ပါီိကပြာရောမာတပြိ်သာပါည်။ စေနကံကတယေပနာပౌသန္တော်နာပရတိတံပဘောတော် मुख ံเทวะတိတัยกาဏတတဲ့ဘာတုကံသုနောဒမှနတိกรောဒအယုန်တပစိုက်မဲ့သွေးဘေးနဆဲစဲထောင်းမနတိกรောဒမှန်မှန်ကန်ကန်ကောင်းမွန်စွာနှလုံးသွင်းပေကြဘာသိတ ाम ီလောကပစ္စည်းကြောင့်စရုဒ္ဓမြောက်ကြောင့်တရားကိုငါပြဆဲလေဟောပါမယ်ယောပင်္ဂလောကျင့်ပုဂ္ဂိုလ်တိ ကနယွေမနာအွေလွန်လွယ်ပြီးဖြစ်ရဲ့ဝတတ္တရာအွေတော့ရောက်လဲပြီးဖြစ်ရဲ့ဇိန်နာကံအိုမင်းယိုရင်းလဲပြီးသောမတ္တရာဝမွေသိမိခင်ကျေစုရှင်ကို၎င်းပိတ္တရာဝမွေမွေသိပါကင်ကျေစုရှင်ကို၎င်းဘဝတိုင်းတော့ကြွေးမွေဆောင်းချလုံးကြွေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါလေရဲ့နဘာတိမကြွေးမွေမဆောင်းချမပြည့်စုံမလို့ကြွေးဘူးဆိုရင်တန်းတို့ဆိုကြွေးမွေဆောင်းလုံး ကျွေးနိုင်သောဆောင်ရင်တည်တိမျိုးပြည့်စုံပါလျက်မိဘကိုမလှူကျွေးတာမလှူကျွေးခြင်းသည်ပရာဘဝတော်ကြဲ့တည်စေစဉ်ဂုံသင်ယုံယွန့်ဆုပ်ယုံပြည့်စင်ရှင့်ဤမုခန်ចောင်းတရား바べရဲ့လို့ဘုရားပုงတော် chaoxing တော်ကုန်းနဲ့ပြည့်စုံတော်မူသောပြជាကိုတော်မြတ်သည်အဝေါ်ဇာကရုဏာရှိတာပညာအဖြင့်ကောင်းစွာမသွေဖြစ်ကြလိုက်ပါပေတော့တတိအာဒုတာဒုပါပြရား ကဲမြတ်စွာဘုရားကဖြည့်လိုက်တဲ့အခါမှာပါဠိကဗျာမေတဲ့ပုဂ္ဂိုလ်ကလည်းပဲပါဠိကဗျာနဲ့မေတယ်ဖြည့်တဲ့ပုဂ္ဂိုလ်ကလည်းပဲပါဠိကဗျာနဲ့ဖြည့်တယ်။မူရင်းပါဠိတို့ကတော့အခရာအမေဖြေကအမေက30နှလုံးအဖြေက30နှလုံးဒါပဲပါတယ်။ဒါတွေကိုဥဇန်တို့ကပါနဲ့အခြေရှင်းပြီးတော့ဟောအာမလဲဆိုရင်အထာကရာတီယာဖွင့်တဲ့ရှင်းရမယ်။ ဆိုင်ရာနေကြေတုတ်တန်ဖွင့်တဲ့အခြေရှိပြီးတော့ဟောရမယ်ဒီတော့အထာရတိကဖွင့်တဲ့အတိတ်ပြဖွင့်ပြီးတော့ရှင်းပြီးဟောရမယ်ဆိုရလောကမှာเนาะဦးဇင်တို့ဖွင့်ပွန်းလင်လေးပြောလိုက်ပါမယ်ပရာတရားအာနေပြီးတော့ပညာအာကြည့်တဲ့ပုဂ္ဂိုလ်ပညာအာကြည့်ပြီးတော့တရာအာနေတဲ့ပုဂ္ဂိုလ်ပရာယောပညာရနှစ်ပါးစုံအာနေတဲ့ပုဂ္ဂိုလ်ပရာယောပညာရနှစ်ပါးစုံပြည့်စုံတဲ့ပုဂ္ဂိုလ်အဲ့ဒီလိုရှိတဲ့နေရာမှာတချို့သောပုဂ္ဂိုလ်တွေက အဲ့ဒီအမျိုးအစားလေးမျိုးထိမှာတမျိုးမျိုးတော့ပါဝင်နေကြတယ်။အဲ့ဒီထိမှာပဓာလေးအာနေတဲ့ပုဂ္ဂိုလ်ပညာလေးအာနေတဲ့ပုဂ္ဂိုလ်ဆိုရင်ပို့ပြီးတော့သိုးတယ်။ဘယ်လိုသိုးသွားတာလဲဆိုရင်เนาะဒီမှာအကြီးဟောလို့တော့နင်းနေဘဲကိုရောက်သွားမယ်လို့ထင်ပါတယ်။အထာကရာဆရာတော်ကြီးကိုကြည့်ပြီးတော့အပြည့်ပြောနေတဲ့ပုဂ္ဂိုလ်တွေကဘုံကြီးတွေလောကมายောလူ့လောကတွေမှာယောအများကြီးအများကြီးဦးဇန်တို့တွေးရတယ်เนาะ ပါညာတော့ဘုန်းကြီးတွေတရားဟောရင်ဆိုအထာရထုတ်ပြလို့ရှိရင်အဲ့ဒီအထာရကိုအရှိကိုအရှိတိုင်းဒီလိုက်ညောင်းတိုင်းပဲလုပ်တဲ့အဲ့ဒီကိုဝေဖန်တဲ့ပုဂ္ဂိုလ်ဆိုမရှိဘူးဆိုပြီးတော့ခိတ်အမြင်နဲ့လက်ပြီးတော့ပြောကြတယ်ဒီနေရာမှာဦးစန်းပို့ကြိုတင်ပြီးတော့ရှင်းပြထားတာကနော်ကျွန်တော်တို့ဓမ္မသဘင်မှာလည်းပဲအဲ့ဒီလိုမေးတဲ့ мян နာတွေရှိပါလိမ့်မယ်ဦးစန်းကတော့ဒီရတဲ့ကိုဖွင့်ကြည့်ဖို့လေ့အရှင်မြတ်ပါဘူးကြည့်လို့မကြည့်တတ်ပါဘူးနော် online debate မကြေတဲ့ဒီတို့ကြောင်မေးထားတဲ့ပုတ်ဟာရင်လေးရှိကောင်ရှိပါလိမ့်မယ်ဒီတော့ဒီအထာဂရဆိုတာဘသူရေးတာလဲဆိုတာကိုလေတိအောင်တော့သဘောပေါက်ဖို့လိုတယ်ပြဋိဒ်တွေကမသိကြဘူးလူတွေကမဟုတ်ဘူးဘုန်းကြီးတွေကမသိတာကပြသနာတဲ့နေလို့အဲ့ဒါတွေကအထာဂရဆရာတော်ကြီးတို့ဝေဖန်နေကြတယ်အထာဂရဆိုတာတခြားကိုပြောတာမြတ်စွာဘုရားဟောတော်မူထားတဲ့ပါဠိတို့ကို point လို့ထားတဲ့ဇဂရယကိုအထာကတာလို့ခေါ်တယ်နော်အထကတာအကြောကတိတ္တီအေတာယဒီအထကတာအေတာယကတာယဤဇဂရယဖြင့်အိုက်တော်မြတ်စွာဘုရားဟောတော်မူအပ်သောပါဠိတော်အင်းနဲ့ကိုကတိယတိဒါကဒါကိုပြောတယ်စသည်ဖြင့်အဲ့ဒီလိုအခြေအာဖြင့်ဖွင့်ပြ၏ဤတတ္တမတော်တော်မြတ်စွာဘုရားဟောတော်မူအပ်သောပါဠိတော်ဇဂရယကိုအသေးစိတ်အခြေဖွင့်ပြသောဇဂရယဖြစ်သည့်အတွဲကြောင့်အထကတာလို့ခေါ်တယ်ဒီအထကတာကိုဘသူကစပြီးတော့ ခွင့်လို့ထားတယ်ဆိုတာကိုသမိုင်းကြောင်းကိုဦးဇင်းတို့ပြဋ္ဌာန်းပြီးသိဖို့လိုပါတယ်။ဘုရားပြိဋ္ဌိမှာဆံပြီးတော့9ရက်မြောက်မှာနော်ဗုဒ္ဓသာသနာတော်မှာသာသနာကိုစိုးကားတယ်နော်။ဘုဒ္ဓပပ္ပစိတယံတို့တစ်ပါးရှိခဲ့တယ်။ယံတို့တွေကမြတ်စွာဘုရားပြိဋ္ဌိဘံဆံတော်မူတို့16ရက်မြောက်မှာမဒီယက္ခလာတိကိုမိသေချောအားမှာဒါပေမဲ့9ရက်မြောက်အရှင်ခာကာလမှာကုသိနာယုံ ရကောင်းသားမို့အင်ဂျင်တို့နဲ့မြက်ဆွာပြေဥရုဇယကလာကိုကြည့်ပြီးတော့လာပြီးငိုကြွေးနေကြတဲ့ဖုဒုဇန်၊ယန်တဲ့သောတာပန်နဲ့တက္ကရာဂန်တွေငိုကြွေးနေကြသေးတယ်။အနာဂန်တို့ယဟန္တာတို့ကတော့တန်ဝေကညာယူပြီးတော့ငိုကြောက်ဖို့အဲ့ဒီလိုပန်ကခဏသိန်းသာစုပြီးတော့နေတဲ့အချိန်မှာဖုဒုဇန်သောတာပန်တက္ကရာဂန်ငိုကြွေးနေကြတာကြည့်ပြီးတော့အဲ့ဒီယဟန်သောကြီးတစ်ပါးကအသက်ကြီးမှသာသနာထေသို့ရောက်လာတဲ့ပုဂ္ဂိုလ်တစ်ပါးပေါ့ညာကောင်းကောင်းမပီသားတဲ့ပုဂ္ဂိုလ်တစ်ပါးက အလံအာဟုသောမသောစေတနာမပရိေဝိထာငါရှင်တို့ဘာလို့ဘုံငိုကြွေးနေကြတာလဲဒါငိုကြွေးစရာအလုံမဟုတ်တော့ဘူးဟာလားသူ့မို့တာမယန်တေနသမေနငါတို့ယဟိဂေါတမလက်တိဟမလွတ်သွားပြီသူအသက်ရှိတုန်းကအသက်ထန်ရှယ်ရှိတုန်းကဘေယာကောမလုရမယ်ဘေယာမလုကဘေလွန်နေရမယ်ဘေလွန်မနေရအသေပြန်ငါတို့အပေါ်မှာပိဋကပုတ်တိ အမျိုးအぞံပြင်းပြချက်ထားပြီးတော့ဥပဒေတွေတင်းကြပ်ပြီးတကလားငါတို့ဘက်မှာရှုပ်ရှိုက်ခဲ့တယ်ဒီကနေ့ရှုပ်ရှိုက်မယ့်ပုံကိုမရှိဘူးသာသနာ့တဲ့မှာငါတို့နေခြင်းတို့နေလို့ရတယ်ဆိုတော့ဟောရှင်တယ်လို့ဟောလို့ရတယ်ပြောရှင်တယ်လို့ပြောလို့ရတယ်ဒီအခွင့်အရေးမျိုးကိုငါတို့ရနေပြီဖရရှီတုံးကတော့ငါတို့တရားဟောရင်လည်းပဲသူကြိုက်တဲ့လမ်းကြောင်းအတိုင်းပဲဟောခွင့်ရတယ်သူမကြိုက်ဘူးဆိုလို့ရှိရင်ကိုကိုပဲအသုံးနှုံးတွေနဲ့အဲ့ဒီလိုဟောခွင့်မရဘူးဒီပုံစံမျိုးတွေနဲ့ရှုပ်ရှိုက်ထားတယ်ဒီကနေ့မိမိတို့ လုတ်ရှင်တာလုတ်လို့ရတယ်ဖယောဗုဒ္ဓတက်တူတန်ရှာရှိတုန်းကဒါအတ္တဒါမအဘုစာတိမြေရှုပ်ရှင်ပေပုဂ္ဂိုလ်မရှိဘူးဒီတို့ဒီနေ့အချိန်ခါကာလမှာမိမိတို့အတွက်ရမယ့်ခွင့်အခွင့်အရေးကိုအပြည့်ဝရနေပြီပဲဒါငိုစရာမဟုတ်ပါဘူးဆိုပြီးတော့သာသနာကိုစောကမောကယန္တောဤတဘပေါပောက်ခေတယ်အဲ့ဒါကိုအကြောင်းပြပြီးမှရှမန်ကတဘပန်းဝေကရတယ်အော်မြတ်စွာဘုရားရဲ့ဥဒ္ဒဆယုတ်ကလကို မိမိတို့ကြိုရရသေးဘူးသာသနာမှာဒီလိုဆိုကောမဟုတ်ဘဲပြောလာတဲ့ပုံကိုယ်လေးရှိတဲ့သူတို့အကြောင်းပြုပြီးတော့မလုပ်တာတော့ပထမသင်္ကနာတင်ဖို့ကြိုးစားတယ်အဲ့ဒီပထမသင်္ကနာကိုလည်းပဲအခြေအပြင်းမပြောတော့ဘူးခက်ကြဲကြဲပဲပြောလိုက်ပါမယ်ရာဇယောဝေဘာရတောင်ပတ်တပန်နိုင်ကူမှာပထမသင်္ကနာတင်တယ်အဲ့ဒီပထမသင်္ကယနာတင်တဲ့အရှင်တို့ကရွေးရှိထားတဲ့ပုံကိုယ်လေးကြည့်သာသနာမှာယဟန္တာဘောင်းသိနေရှိပြီးတော့ရှိတဲ့အခြေက ပရိမာဏိတာပတ္တယဟန္တာတွေကိုအဓိကရွေးရှိပါတယ်နော်။သာမန်တိက္ခပုဂ္ဂိုလ်ယဟန္တာမဖြစ်သေးတဲ့ပုဂ္ဂိုလ်မရွေးဘူး။ယဟန္တာပုဂ္ဂိုလ်မှာလည်းပဲဘယ်လိုပုဂ္ဂိုလ်ကိုအဓိကထားလဲဆိုတော့မြတ်စွာဘုရားရှင်ကိုတိုင်းအေတတက်ဘွဲ့ဖြင့်ရှိချူခံရတဲ့သက်ရှိထန်ရှားပုဂ္ဂိုလ်တွေကိုအဓိကရွေးရှိတယ်။အဲဒီမှာပါရိဘုဒ္ဓါတို့မောက်လန်တို့ကတော့မရှိတော့ဘူး။မြတ်စွာဘုရားရဲ့6လလောက်6လ8လလောက်ကြိုပြီးတော့သူကပြိနိဗ္ဗာန်စံတော်မူသွားပဲ။အခြေအဆုံးကရှင်မကတ်တပါပဲကျန်တယ်။အဲဒီတော့ အနုရောဓာအနန္ဒာဥပါလိတို့အသရှိတဲ့မြတ်စွာဘုရားကိုသာမအေတတဲ့ဘုတ်ဘုရားရှိခင်တဲ့အေတတဲ့ဘုတ်ကိုရ ழை တဲ့ပုဂ္ဂိုလ်၄ပါးပြိသင်္မိတာညာဉ်၄ပါးရရှိတဲ့ပုဂ္ဂိုလ်၄ပါးနော်အဲ့ဒီပြိသင်္မိတာညာဉ်၄ပါးဆိုတာကနိရုဒ္ဓပြိသင်္မိတာကအဓိကကြပါတယ်နော်၄ပါးထဲမှာအတပြိသင်္မိတာဓမ္မပြိသင်္မိတာနိရုဒ္ဓပြိသင်္မိတာပြိပာဏပြိသင်္မိတာဆိုပြီးတော့ပြိသင်္မိတာညာဉ်၄ပါးလုံးကိုရရှိတဲ့ပုဂ္ဂိုလ်၄ကိုဥဇပေးပြီးတော့ရှမကတ္တ၀ကရွေးရှိတယ် အဲ့ဒီဒီမှာဗုဒ္ဓမြတ်စွာညမောက်ထင်းရှရှိတုန်းကပဲလေဘုရားရှင်ထာမဓမ္မခန္ဓာ8000ထောင်ကိုရိုင်းညမောက်ပင်ကြားလိုက်ရတဲ့ပုဂ္ဂိုလ်ကရှင်အာနန္ဒာပြီးမှရှင်သာရိပုတ္တရာထာမဓမ္မခန္ဓာ2000တိတိသင်ကြားလိုက်ရတဲ့ပုဂ္ဂိုလ်ကလည်းပဲရှင်အာနန္ဒာရှင်အာနန္ဒာရဲ့ဗိုက်ထေးမှာဓမ္မခန္ဓာ6000လေးထောင်ပိဋကသုံးပုံအကောင်လုံးရှိတဲ့အဲ့ဒီပုဂ္ဂိုလ်ကလည်းဒီပထမသင်္ခါနာမှာပါနေတယ်ပြီးမှမြတ်စွာဘုရားက သက်တို့သင်ချက်ရှိတုန်းကဝိနည်းအရာမှာရှင်အာနန္ဒာတဲ့တော့ပေါ်ပြီးတော့တော်ပါတယ်ဆိုပြီးတော့ရှင်ဥပါလိမထေကိုဝိနည်းဧတတဲ့ပေးခဲ့တယ်အဲ့ဒီပုဂ္ဂိုလ်ကလည်းပရမသင်္ဂနာမှာပါခဲ့တယ်ဒီတော့ခဏလတိုင်တိုင်ဝါတွင်းသုံးလအဲ့ဒီမှာမြတ်စွာဘုရားဟောခဲ့တဲ့ပါဠိတော်တွေကိုတလုံးမှမจำအကုန်လုံးရှင်အာနန္ဒာကတုတ်တိုင်တဲ့အ빗မှာကိုတောင်းဝန်ယူတယ် ရှင်ဥပမလိမထေကဝိနည်းကိုတောင်းဝန်ယူပြီးတော့အဲ့ဒီမှာသင်္ဃာနာသင်ခေကြတယ်သင်္ဃာနာတင်ပြီးတော့အဲ့ဒီမှာခွေတိုင်းချတယ်ဗောမထေကြီးတယ်ဟုတ်လားမရေကြီးတယ်ခွေတိုင်းချတယ်ဆိုတော့ဥပမမရှမကတ္တဘနဲ့ရှမကတ္တဘတပိတွေကအဘိဓမ္မာနဲ့ပတ်သက်ပြီးတော့ဒီရတွေကိုအကောင်အောင်အကြည်ဖွင့်ဆိုပြီးတော့ပူဇာကြရှင်အာနန္ဒာကနေပြီးတော့ဒီဖြက်ကတရားနင်းခြင်းနဲ့ပတ်တည်ပူဇာအနုရုဒာမထေကဒီလိုပူဇာဆိုပြီးတော့ရှမန်ကတ္တဘကအဲ့ဒီမှာအေတတက်ဘွေရာပုဂ္ဂိုလ်ကြီးတွေပရိသန်မီတာပတယဟန္တာပုဂ္ဂိုလ်ကြီးတွေကိုအကောင်အောင်အသိသိခွေတိုင်းချတယ် တပားရတဲ့အနေနဲ့ပိဋကတ်ပေါင်းတွေကိုတာဝန်ယူပြီးတော့ပို့ချသင်ကြားဖို့ဆိုအရှင်ကလည်းမလာဘူးအကျအပြင်းနှွှဲဆိုပြီးလို့ပို့ချဖို့ဆိုတာလေမဖြစ်နိုင်ဘူး။ဒါကြောင့်ရှမမာကတ္တဘကမိမိကိုယ်တိုင်ကနိုင်ကိတခုကိုတာဝန်ယူကျန်တဲ့အနုရောဓာကတခုဥပါလိကတခုရှင်အာနန္ဒာကတခုသုဆိုင်ယာဆိုင်ယာတပိအုပ်စုတွေအုပ်စုတွေကိုတာဝန်အသီးသီးခွဲအပ်ပြီးတော့ပို့ချခဲကြတယ်။အဲဒီလိုပို့ချခဲတဲ့နေယာမာဒီလိုမြတ်စွာဘုရားပါဠိတို့ပထမသင်္ကရတန်တော့ကအခုတော့ဒီကနေ့စိုက်တာမှုနဲ့ဆိုပါဠိတို့အုပ်ကြီး60ရှိပါတယ်။ အဲ့ဒီအိုယ <li> ကို <li> အတိုင်းဒီတိုင်းပို့ချတာမဟုတ်ဘူးတလုံးစီတလုံးစီအကောင်လုံးကိုအတိပိဖွင့်ဆော်ပြီးတော့ပို့ချခဲ့ပါတယ်အဲ့ဒါကိုမဟာထကရာလို့ခေါ်ပါတယ်နော်မဟာထကရာလို့ခေါ်တယ်အဲ့ဒီမဟာထကရာကိုပရမသင်္ကာနာဒုံကမဟာထကရာတရား <li> ရှေခု ဝါခောင်းလာပြီးကျောင်းငါရည်နေကဆပြီးတော့သင်္ခါတာတန်လိုက်တာအလုံးစုစုပေါင်းခွန်နလာကြတယ်ခွန်နလာပြည့်ပြည့်တဲ့အရှင်ကာကလာမှာအလုံးမထေမြက်ကြည့်တဲ့ခွေးတိုင်းချပြီးတော့ကိုနေရကိုနေရမှာသူဆိုင်ရာဆိုင်ရာနစ်ကြတွေကိုအုပ်စုလေအုပ်စုလေတောင်ဝန်ယူပြီးတော့ခွင့်ဆိုပြီးတော့ပိုးရှာခဲ့တယ်ဒီတော့အထာခါတာကြံပြူစရာတွေကဘယ်သူလဲဆိုလို့ရှိရဲ့မြက်စွာဖျားကိုတိုက်ရိုက်မှီလိုက်တဲ့မြက်စွာဖျားရဲ့ ဒုဂေါအေဂဒီအဒုဂေါသေငန်းကြီးကိုပန်တုဂူသေငန်းကြီးဖြင့်ရှိမြောက်ခိုင်းထရသောတကေကိုပထမသေငန်းနာဩကရဖြင့်တာဝန်ပေးတဲ့ရှမကသဘကသူဆံရဏိကိုသူအထမဟာဒဂရနဲ့ဖွင့်ခဲ့တယ်။အနုရုဒ္ဓကအနုရုဒ္ဓအတိုင်းဖွင့်တယ်နော်။အဲ့ဒီပုံကိုလေဘယ်လောက်ထိဒီထာကရဖွင့်ပြီးတော့ပူဇော်ခဲ့လဲဆိုအနုရုဒ္ဓကအနှစ်ပေါင်း80တိတိပူဇော်ခဲ့တယ်။ပထမသေငန်းနာတင်တဲ့အချိန်မှာအနုရုဒ္ဓအသက်80ပြည့်ပြီ။ရှင်အာနန္ဒာလည်းအသက်80ပြည့်ပြီနော်။အနုရုဒ္ဓကအသက်150ရှိတဲ့ဆိုတော့ဒီပါဠိတော်ကြီးကို အတားဂရအေနဲ့ဖွင့်ပြီးတော့ပို့ရှာခဲ့တာနှိပ်မှဘလောက်ကြတော့150ဆိုတော့80တိတိဖွင့်ဆိုပြီးတော့ပို့ရှာခဲ့တယ်။ဒီသမိုင်းကြောင်းတွေကိုရှင်းရှင်းပြောရလို့ရှိရင်ဓမ္မစရိယလောက်အောင်နဲ့တိတ်ကိုမသိဘူး။ဒါဥစ္စာကပွန်းပွန်းလင်းနဲ့ပြောခြင်းနဲ့။ဒါညာတရားဟုတ်တယ်ကဘောက်တဂရရှောက်ပြီးတော့ပြောနိုင်ကြတဲ့ပုံကိုလည်းပဲတွှွှကြရတယ်။ဒါတွေကစားပြီးတော့သူတို့စိတ်ပြည့်စေအောင်နဲ့နော်။ အမှားဒါပဲဆင်းရင်ကျင်ပါပြီးတော့အမှန်ကန်သောတရားတော်ကိုရတော်ရိတ်ဆာမရှိဘူး။တစ်ခါတည်းအယူတလွဲ့ရတော်ရဲဥစဉ်တို့တိုက်လိုက်ညာတယ်။အဲ့ဒီလိုမဖြစ်ရအောင်ဒီကနေ့တော့ဥစဉ်ကပြောစရာရှိတာတော့နေနေပြောပါမယ်နော်။ဒီတော့ဒီထာကရာကိုဖွင့်ဆူခဲ့တဲ့ပုံစံတည်းကဘယ်သူလဲရှင်မာအာနန္ဒာကတော့အသက်120ရှိသေးတဲ့အတွက်ကြောင့်ဖယားပရိနိမဆမ်းပြီးတော့နောက်ထပ်အနှစ်50နေရသေးတယ်နော်။အနှစ်50နေရသေးတယ်။ဆိုတော့ ရှင်အာနန္ဒာကဘုရားပရိနိမဆံပြီးတော့ဒီပိဋကတ်တူကိုပြန်ပြီးတော့အထာဂရာအနေနဲ့ဖွင့်ပြီးတော့ပို့ရှာရတာကနှိပ်ပေါင်း၄၀ရှင်မာကတဗကကလည်းနှိပ်၄၀နီးနီးလောက်ပို့ရှာရတယ်သူလည်းအသက်120ရှိခဲ့တယ်ရှင်ရုဒ္ဓတာကလည်းဘယ်လောက်ရှိလဲ150ရှိသေးတယ်တော့နှိပ်ပေါင်း60လောက်ပို့ရှာခဲ့တယ်ဒီတော့ဒီမဟာထာဂရာကြီးတွေကဘသူကဖွင့်ခဲ့တာလဲဖွင့်ပြီးပို့ရှာတာလဲဆိုရင်ဒီဗုဒ္ဓကိုတက်ရိပ်မှုလိုက်တဲ့ပုံကိုဘုရားရှင်ထံမှာပိဋကတ်ပုံကိုတလုံးမကျန်အကုန်လုံး မန်ယူလေရသောရှင်အာနန္ဒာတို့လိုပုဂ္ဂိုလ်တွေကမာကသပါရှင်အာနန္ဒာဥပါတိဆရှိသောမထေရမြတ်ကြီးတွေကှွှန့်ဆိုပို့ချခဲ့တဲ့အထာဂရာကြီးပါဆိုတာကိုရှင်မဘုဒ္ဓကောသှွှန့်ဆိုတိုင်းှွှန့်ဆိုတိုင်းဒီ간ထာရံမှကျမ်းတခုကိုရေးဖို့အတွက်အားထုတ်တဲ့အားထုတ်တဲ့နိဂေထေမှာအကုန်လုံးပါတယ်ဒီတော့ခိတ်စနစ်ကဘေလိုရှိနေလေဆိုရင်ဒါအဥစံရဲ့အတွေ့အကြုံရပြိုးရမယ်ဆိုရင်ဒီကနေ့ ရှိခိုင်ကဆရာတော်ကြီးနေလို့ပါဠိထာရတီဃာတွေကိုပေါအောင်မတင်ကြရဘူးစာမေးပွဲဖြေမယ့်ပုံကိုတွေကလည်းစာမေးပွဲဆိုင်ရာလောက်တော့ပဲအဓိကထားပြီးတော့ပို့ချကြတယ်သင်ကြကြတယ်ဆိုတော့ဒီဟာထာကရာတွေကြီးကိုကြာကြာနာနာမလုပ်ပေးနဲ့အပေါ်ယံကြောကပဲလေ့လာသွားတဲ့အခါမှာရှေမာဘုဒ္ဓโกသပဲဒီဣထာကရာကိုရေးတယ်လို့ဒီလောက်ပဲသိနေကြတယ်တကယ်ကအဲ့ဒီရှေမာဘုဒ္ဓโกသမရင်မိတွန်းကပဲချိခဲ့ပြီးတော့ ရှင်မာကတ်တပါတော်ဥပါလိတော်အာနန္ဒအသရှိသောဖရာရှင်ကိုယ်တိုင်ဧတတဲ့ဘွေပြန်ရှိမြင်ခန့်ထရရသောအဲ့ဒီတိပိဋကတော်ဓမ္မပန္နဂာရိကပုဂ္ဂိုလ်ကြီးတွေဖွင့်တဲ့မဟာထာရဆိုတာလေးရှိတယ်နောက်ပိုင်းမှာကုရုံဒီဌာရတော်ရှိတယ်မာပြစ်စရိဌာရတော်ရှိတယ်အန္တကဌာရတော်ရှိတယ်အဲ့ဒီရှေ့ကမဟာထာရကြီးတွေကတော့ အကရာမပေါ်သေးသည့်အတွက်ကြောင့်အာဆုံးပုံစံမျိုးနဲ့ပဲနှုတ်တဲ့အာကုန်နဲ့ပဲပေါ်ရှာခဲ့သည်တည်းဒုတိယသင်္ဃာနာရောက်တော့လည်းပဲနှုတ်တဲ့အာကုန်ပဲဒုတိယသင်္ဃာနာကြတော့လည်းပဲရှင်အာနန္ဒာရဲ့တပည့်ကြီးဖြစ်တဲ့သဗ္ဗဂာမိမဟာယတာအစိုက်တဲ့ပုံကိုယ်တည်းကသူတို့ကဖခင်ကိုတည့်ရိုက်မှီလိုက်ကြတယ်ဒုတိယသင်္ဃာနာဆိုတာဖခင်ပရိနိမစံပြီးတော့အနှဲ့တရားမှဒုတိယသင်္ဃာနာတင်ခဲ့တယ်အဲ့ဒီဒုတိယသင်္ဃာနာတင်တဲ့အချိန်ခါကာလမှာလည်းရှင်အာနန္ဒာရဲ့တပည့်ကြီးဖြစ်ကြသော ဘဘကာမီတို့ရှင်မာရယတာတို့အမှုရှိသောပုံကိုကြီးတွေကဝေသားလီမှာနော်ဒုတိယပင်ဃာနာတင်ခဲ့တယ်။သူတို့လည်းပဲဒီမာထာရကြီးတွေကအကုန်လုံးတင်ခဲ့ကြတယ်။တတိယပင်ဃာနာကိုလည်းပဲဒီတိုင်းပဲလုပ်ခဲ့တယ်။အဲစရုဒ္ဓပင်ဃာအဲနနာကြတဲ့အခါမှာစရုဒ္ဓနှိပ်မောင်း၄00ဘုရားပရိနိမံဆိုင်းပြီးတော့အနှိပ်၄50လောက်မှစရုဒ္ဓပင်ဃာနာတင်ခဲ့တယ်။ဒီကြတော့ပေးတဲ့အခရာတီးနော်ဒီအဲ့တော့ရှင်မာဘုဒ္ဓဂောသာက သူကပေဟောကိုသွားပြီးတော့ပညာသင်တယ်။မဟာဝိရဝါဒီကြောင်းတိုက်ထင်းမှာမဟာဝိရဝါဒီကြောင်းတိုက်ထင်းမှာပါဠိတော်ကိုဖွင့်တဲ့ဘေထာဂရကိုအဓိကထားပြီးတင်ကြတယ်လို့ဆိုတော့မဟာထာဂရကိုအဓိကထားပြီးတော့သင်ကြတယ်။မဟာထာဂရဆိုတာဘသူတွေဖွင့်တာလဲ။ဖယားကိုတည့်ရိုက်ပြီးလိုက်တဲ့ပထမသင်္ကနာတော်ကဩဃရထုတ်တယ်။ရှင်မဂတ်တဘတို့ကိုဖွင့်ဆိုခဲ့တဲ့ထာဂရ။ပါဠိအဗာလိဗုဒ္ဓရဲ့တပည့်တွေဖွင့်ဆိုခဲ့တဲ့ထာဂရ။ဥပပါလိတို့ရှင်အာနန္ဒာတို့အနုရုဒာတို့ဖွင့်ဆို ဒေထာဂရလို့ပြောလို့ရတယ်ဒါဘာကြောင့်ဥစဉ်ကဒီတိုင်ပြောနေတာလဲဆိုတော့အလို့ပြောနေတာမဟုတ်ဘူးဥပမာအပိဓမ္မထာဂရကိုှွှင့်ကြည့်လိုက်နော်ကန္တာရမဂါရာနဲ့ဆိုဥစဉ်တက်ရပြိုးလို့ရတယ်ဂါရာနဲ့မှာစိတ်သုံးကမယ်စပီးလို့ကြည်လိုက်အဲ့ဒီထဲမှာဒီထာဂရကိုရှင်မဗုဒ္ဓကိုသာရေးတာဘုသူ့ကိုအဋ္ဌကထာရေးတယ်အော်ရှင်မကတ္တပါစိုက်တော့မထေမြတ်တယ်ဝတိဘော၅ပါးကိုပန်ဆိုင်ထားတယ်ဒီမထေမြတ်ကြည်တယ်ဖွန့်စို့ထားတယ်ဒီထာဂရကိုကိုမိညံ့ပြုတ်ပြီးမှတာရင်သူကရေးတာပါ ပါရာဇိကံထာ గరའི་ ကြတဲ့အခါဘလောက်တိပြိုလဲမဟာထာ గర ဟာလားတရိရန်ကတ်တော်ဆိုတဲ့ပုံပါတယ်ဒီပရိရန်ကတ်တော်စားကရှေ့ကရှိခဲ့ပြီဖြစ်သောဖယရှင်ကိုတဲ့ရမှီလိုက်တဲ့ရှင်မကတဗ္ဗဆိုင်သောဝတိဘုံငါးပါးပိုင်ရှင်ယဟန္တာနိရောဓိပရိဒသမိတ္တပတ်တယဟန္တာမထေမြတ်ကြီးဖွင့်ဆုတ်ခဲ့တဲ့မဟာထာရကိုအခြေကိုပြုပြီးမှအတန်လျင်သူဒီထာ గర ပြန်ရရတယ်ဘာကြောင့်တော့ရှေ့ကအထာ గర တဲ့က လုံးမကျန်ပုတ်တူဒီဖြစ်စီမတူဒီဖြစ်စီအကောင်လုံးကိုရှိတဲ့နေရာတွေဖွန့်ဆော်ထားတဲ့ကမသိကျဉ်ပြန့်နေကျေပြန့်နှဆွာတော့ထားတဲ့တူရာတူရာပုတ်တွေကိုဖြုတ်ပြီးမှကာထားပြန်ပြီးတော့အကျဉ်းအဖြစ်ရေးရတာအသိအနေနဲ့ရေးထားတာသူရဲ့အဒနမတီဟာမပါတော့လို့ပဲထားရာသေးမှာရှေမဘုဒ္ဓအဒနမတီဒီတော့ဒါမမဲ့အခုဦးစိန်တော်သုံးနေတဲ့ထားရာပန်ခားထားရာလို့ခေါ်တယ် ဒီကိနေတစ်စတဲ့အမျိုးနဲ့ရေးထားတဲ့ဟာကရှေမာကတပ္ပတို့ရှေမာဗုဒ္ဓတတ္တတို့သူတို့ဖွင့်ဆိုရတဲ့အထာဂရလိုအမိဆိုပေမဲ့သူတို့ကဘေးကကိုနှိမ့်ချခဲ့ရတာလေဆိုရင်ဗုဒ္ဓကိုတက်ရိုက်မှုလိုက်တဲ့ရှေမာကတပ္ပအဆရှိသောအရှင်အာနန္ဒာတို့ဖွင့်ဆိုခဲ့တဲ့ဒီအထာဂရကိုနှိမ့်ညံ့ပြုမိမှရေးကြတာဒီတော့ဒီကိနေဦးဇန်တို့မျက်မောက်ခဲကြတဲ့အခါမှာမင်းမီတို့အဒီကိနေခေတရားဟောနေတဲ့ပုံကိုယ်လေးအလုံကြည့်လိုက်တဲ့အခါမှာဒီအထာဂရက ဒီဘလိုက်အတိုင်းမြေသီကိုမလို့ပဲအကောင်လုံးဟောနေကြရတယ်ဆိုအဲ့အရာတွေကိုပြန်ပြီးတော့ဝေဖန်ဖို့အော်နေကြလဲကြားလိုက်သေးတယ်နော်မေးလိုက်တာဘာသူမေးမှန်းတော့မသိတော့ဘူးဥစံကတော့ခဏလေးပဲဒီမှာတစ်ပြစ်တစ်ပတ်ကပြောတာ ਨੇ ဥစံစုဖန်ပြီးတော့ဖုံးနေပြောလိုက်တာချိန်ပြရတဲ့ဒီမှာအကောင်လုံးမေးထားတယ်ဆိုဥစံကမနာပြုပါဘူးရှင်းရပြီဥစံစုကိုပိုင်းပါလေးနဲ့ပို့လိုက်တယ် ပေါ်မနေစားလာပေါ်လိုက်တယ်เนาะပေါ်လိုက်တဲ့အချိန်မှာလေဒီဆရာတော်တော်ကအထာဂရာကိုဝေဖန်ပြီးတော့ဒီတန်းဟောတယ်အခုပြန်ကားကစရာဒီတန်းဟောတယ်အရှင်မြတ်တစ်ပါးပဲတွေ့တယ်စသည်ဖြင့်မေးတယ်။ဥစင်နှလုံးသားတွေတုန်လိုက်တာเนาะအထာဂရာကိုတွားပြီးတော့ဝေဖန်ဖို့သောဒကတက်ဖို့ဆိုတာကိုအသာထားဝေဖန်နိုင်လောက်အောင်မဆိုတာနဲ့ဥစင်တို့ဆရာဆရာကြီးကိုတိုင်ကအထာဂရာကြီးနဲ့ပတ်သက်လာရောအလုံးဒုတုပ်ပြီးတော့မျက်နာတော့မဟုတ်မကြည်ဘူး။ အလားဦးဇင်းတို့ဆရာဆရာတဲ့ပေါ်ပြီးတော်တဲ့မင်းဝံတီဗီကဆရာတော်တို့မားစစ်ဆရာတော်တို့လိုပုဂ္ဂိုလ်မျက်မှောက်ခင်မှာဦးဇင်းတို့မရှိတော့ပါဘူးเนาะအဲ့ဒီလိုပုံကိုကြည့်ကြလဲစိုက်နာအသင်နာတင်တဲ့အရှင်ကလာတုံးကဒီအထာဂရကြီးတွေကိုတလေးတနေအလေးအကရူပြုတ်ပြီးတော့ဒီတိုင်းသုံးတယ်တီဗီကဆရာတော်ကြီးကဘယ်လောက်ထိပြောလဲလေဒီဆရာတော်ကဘယ်လောက်ထိပြောလဲမူလအထာဂရဆရာကိုမဆိုထားနဲ့အထာဂရနောက်မှာပေါ်လာတဲ့မူလဒီကဆရာတော်ကြီးတို့ဖွင့်ဆိုတဲ့တဲ့စကလုံးတွေတောင်မှเนาะ အခရတလုံးတလုံးအွှေမချင်းတိတောင်းလောက်ကိုတန့်ဖို့ရှိပါတယ်တဲ့။ဘာလို့ဆိုတော့သူတို့ညံနေလက်မမှီတဲ့အတိတ်ပြေတွေကိုဖြန့်စွတ်ထားတာပါဆိုတော့ဒီကနေ့တရားဟောတဲ့ဥသူစိတ်တာဘိဝံသာလို့အဆက်ရှိတဲ့ပုံစံတွေကအထာဂရကိုဝေဖန်ဖို့ဆိုတာအသာထားသဘောပေါအောင်ကိုပဲတော်တော်စူးစမ်းပြီးတော့နော်။ဟိုလုံနေရတဲ့အချိန်မှာဥသူစိတ်တာဘိဝံသာတို့ကမွေးထုတ်လိုက်တဲ့ဒီဓမ္မစရိယရတဲ့အဆက်ရှိတဲ့ပုံစံတွေကအထာဂရကြီးကိုရှောက်ပြီးတော့တောင်းပြောင်းမြောက်ပြီးပြောနေရယ်။တွားပြီးတော့ပြိဋ္ဌိုက်တွေနားမယောင်တဲ့ဒီ တရားမျိုးပြက်ပြက်သားသားမေဖို့ကြီးမှလေဟောမှာမဟုတ်ဘူးဒါဥစဉ်ပွန်းဝန်းလိုင်းလည်းပြောမယ်နော်ဒီကနေ့တခါတည်းကဥစဉ်ကတပည့်တွေကိုပြောပါတယ်ဒီမှာမွေးထုတ်လိုက်တဲ့တပည့်တွေလည်းပဲဓမ္မစီရဖို့ရတယ်ထောင်နဲ့တောင်းနဲ့ရှိပြီးတော့ရှိပါတယ်နော်အမေရိကထိမှလည်းပဲအများကြီးရှိပါလိမ့်မယ်လက်ညှိုးထိုးလို့မလွှဲပါဘူးအဲ့တော့သူတို့ကိုပြောပါတယ်ဟုတ်လားတရှို့ဆိုရင်ဒီကအိန္ဒိယပညာတော်သင်သွားတယ်တီယိုပညာတော်သင်သွားတယ်ထိုင်းကပညာတော်သင်သွားတယ် ဒီတော့လာပြီးတော့လက်မှတ်ထိုးတယ်နော်ဒီကြောင်တိုက်ကဒီလိုဒီလိုပရိယတ်တီကိုသင်္ကြပူခြားပြီးတော့အဲသင်္ကြသားတွေပုံကူတော့ဖြစ်တဲ့ဆရာတစ်ပါးအနေနဲ့လက်မှတ်ထိုးပေးရတယ်ဝွန်းဝန်းလေးနဲ့ပြောတယ်ဓမ္မစရိယနိုင်ငံ့တို့အစိုးရကသာသနာ့စဓမ္မစရိယဘွဲ့ရအောင်တကြပြန်ပြီးဖြစ်တဲ့အောင်ပြီးဖြစ်တဲ့ပုံကိုဆိုရင်ငါလက်မှတ်ထိုးပေးမယ်အဲ့ဒီလိုမှဒီအရေးရှင်းမှမရှိမနေကွာလို့လက်မှတ်မထိုးပေးနိုင်ဘူးဘာဖြစ်လို့လဲဓမ္မစရိယအောင်ရုံမှသာသနာမှာလမ်းလျှောက်တတ်အောင်အဆင်ရှိတယ် ဟောတဲ့ပြောတဲ့အခါမှာအထာဂရပိဋကသုံးဘုကပဲလိုပဲလိုလျှောက်ပြောတယ်ပြောနေကြတာပဲရှိတယ်ဓမ္မစစ်အထာဂရငါးစိတ်သုံးဘုဓမ္မစစ်ရဲ့မသုံးအုပ်ပဲပါသေးတယ်ဒီသုံးအုပ်လေးကိုတော့မှနဲ့နဲ့ဆက်ဆက်မလစ်လာဘဲနဲ့ဟောတဲ့ပြောတဲ့အခါကာလမှာတကဲ့နိက္ခငါရဲ့ဘာညာစုဆိုဝေညာရာပွန်းပွန်းလေးနဲ့ပြောတယ်နော်ဘေဖုံးကြီးမှပြောမှမဟုတ်ဦးစံပြောမှပဲအစင်ပြေမှာဘသူမှအမုန်းခံပြီးတော့ပြောမှမဟုတ်ပါဆိုကသာသနာအတွက်စာမရတဲ့အသည့်ဒီမှာ ပရိယတ်အယေရှင်ပြိုးလာသောဆာစာဖုံးကြီးတွေမြားစွာဘုထွဲ့ဖို့အတွက်ဦးစဉ်ဒီကနေ့အချိန်ထိအနိုင်၄၀ကျစာပေပို့ချပြီးရနေတယ်တရားဟောရင်လည်းပဲပါဠိထာရတိကြာကိုကျွမ်းကျင်ချင်းချင်းကြည်တတဲ့အယေရှင်ရှိတဲ့ပုံကိုယ်တွေဟောမှသားလျင်သာသနာမှာအစွန်းထွက်တဲ့စကလုံးတွေမပါဘဲနဲ့ဟောနိုင်မယ်ဒါမျိုးပေါ့ဓမ္မကိရိယာလုပ်တဲ့ပုံကိုယ်တွေခြေစိတ်ကမနာနာဆီရလုပ်တဲ့သာသနာမှာအယေရှင်ရှိတဲ့ပရိယတ်အယေရှင်မရှိတဲ့ပုံကိုယ်ကသာလျင် သုဝါဒနာမလိုပဲဟောဟောနော်ဘယ်လိုဘုံဝါမျိုးနဲ့ပဲဟောဘယ်လိုဥပနိတ္တိရတက်ပြီးတော့ဟောဟောပင်္ဂါနာ6တန်တင်ထားတဲ့ဒီပါဠိတကာတီကာနဲ့မညီဘူးဆိုရင်အထာရကူမတက်ပြီးတော့ဝေဖန်တဲ့ဆောကာကပဲကိုကိုကိုခြေရဝါဒသာသနာကအပြင်းဖက်ဆွေးထုတ်လိုက်တာနော်ခြေရဝါဒစတာတခြားကိုပြောတာမဟုတ်ရှေမာကတဗအစရှိသောမထေမြတ်ကြီးတွေကဒီတိုင်းဒီတိုင်းမှတ်မှတ်ထားတဲ့လက်ခံထားတဲ့ဝါဒကိုဘာလို့ခေါ်တော့ခြေရဝါဒလို့ခေါ်တဲ့နော် တရားပထမသင်္ကနာတင်တော့ကရှင်အာနန္ဒာကနေပြီးတော့နော်ဥဇန်ဒီမှာပရာဘောကသတ္တတရားပဲဟောမယ်ဆိုတာနဲ့ဟောဘက်ကိုຍောက်သွားတာနဲ့ကိုဒီဘက်တို့တို့ပြမຍောက်နိုင်ဘူးဖြစ်နေတယ်မတတ်နိုင်အောင်နောက်2မိနစ်လောက်တော့စိုက်ပြောလိုက်အောင်ပဲပြီးမှပရာဘောကပြန်ဆက်မယ်နော်အဲ့တော့ပထမသင်္ကနာတင်တဲ့အရှင်တို့ကရှင်မာကတ္တဗကအမှုရှိသောယဟန္တာ900ရဲ့ပြိဿတ်လီမှာရှင်အာနန္ဒာရှောက်ထတာတခုရှိတယ်သူ့ကိုတဲ့ရှင်မာကတ္တဗကက ပြယာပရိနိမစံပြီးမှဥဒ္ဒစာယုတ်ကလကိုပြီယုံွေးရှိတယ်အနည်းနာမှာပြန်တော်မမတ်မက်ဆာမြတ်စွာဘုရားပရိနိမမဆမ်းမိအနာမှာရှိနေတာကဘယ်သူတော့ရှင်အာနန္ဒာရှိနေတယ်ရှင်အာနန္ဒာကဘာမှမြတ်စွာဘုရားကပြောလို့မှာခဲ့တယ်အာငေခမမာတော့အာနန္ဒအဲခௌတနခௌတကန်ဒီပါဠိတွေကဘာပရိနိမနာတော့မအောင်လုံးပါတယ်နော်အာနန္ဒရေတဲ့နော်သင်္ဃာကသာရင်အကေရ်အလိုရှိမေဆိုလိုရှိရဲ့တဲ့ ခုတ်တာနဲ့ခုတ်တဲ့ကတိုက်ခါဖို့အရှို့ကိုပန်ကဆန်တာနဲ့နှုတ်ပစ်နိုင်ပါတယ်ဒီစကလုံးကိုပြောတယ်အဲ့ဒါကိုလျှောက်ပြီးတော့ပထမသင်္ကာရမှာမြတ်စွာဘုရားပြညက်ခေတဲ့ည20ခုနေသားတိုက်ခါဖို့စိတ်ကံထေးမှာပန်ကဆန်တာရဘဘမတူရင်နှုတ်ပစ်ဖို့ဆိုပြီးတော့အဲ့ဒီလိုနှုတ်ပစ်နိုင်တဲ့ဆိုတဲ့အကြောင်းကိုရှင်အာနန္ဒာကနေပြီးမှပရိဒိသလည်းလျှောက်တယ်လျှောက်တဲ့အခါမှာရှင်မကတ်တဝမထေမြတ်ကြီးဆုံးဖြတ်ချက်ပြီးလို့ရှလိုက်တယ်အာနန္ဒာ ဆတ်ရှိတဲ့အာလုံမနိရောဓိပရိသမိတာပတ္တယဟန္တာ900ရဲ့ရှေ့မှာအဲတို့ရဲ့ပါဝကညံတဲ့မြတ်စွာဘုရားရဲ့တိုက်မိတာရွှေညံတော်ဟာမြင်းမော်တောင်နဲ့ဈေးသေးလောက်ွားပါတဲ့ရွှေညံတော်နဲ့ပြည့်ညတ်ထားတဲ့တိုက်ခါဖို့စေကံဥပရေတဲ့မြတ်စွာဘုရားဟောတာတဲ့တရားတို့တလုံးတပါးတဲ့အခါတလုံးမှမပြောင်းနိုင်ဘူးလို့ဗာပြေလို့လုံးတိုက်မိတာရွှေညံတော်နဲ့ ပေါ်ထားတဲ့တရားတို့ကိုအតាមပုံပ꼴ို့ညံတဲ့သွားပြင်းလို့ရှိရရှင်ခွင်နဲ့မရှိမေးနဲ့ဘာရောလက်နဲ့ကောက်ရှင်းသလိုဖြစ်သွားမယ်နော်ပေတိုင်းနဲ့မတိုင်းပြင်းနဲ့မှန်းပြီးတွေ့ဆောင်နေတဲ့အင်ဂျင်နီယာလို့ဖြစ်သွားလိမ့်မယ်အဲ့ဒီလိုမဖြစ်ရအောင်ဆိုပြီးတော့တလုံးမှာနှုတ်ပေ့ရှင်မရှိဘူး။ဒါကြောင့်ထေရဝါဒသာသနာမှာမိမိကိုယ်တိုင်ကာယကံရှင်ကလိုက်နာနိုင်တာမလိုက်နာနိုင်တာဟောနာကြံ့နိုင်တာမကြံ့နိုင်တာအသာထားဟောပိုင်ခွင့်ပြောပိုင်ခွင့်ကတော့ ဒီတရားတော်လာတဲ့နဲ့တလုံးမှမပြင်းရဘူးလေဒီတိုင်းမျိုးဟောရမယ့်စတာကဘသူကရှာမှတ်ခဲ့တော့ရှင်မာကတ္တမထေမြတ်ကြီးကရှာခဲ့တယ်။ရှင်မာကတ္တမဆိုတာမာထာဂရကိုစပီးတို့ရေးခဲ့တဲ့ပုံကိုလေဒီကနေ့ဗုဒ္ဓဂောသာကအဲ့ဒီမာထာဂရကိုအခြေကိုယူပြီးမှကူးချလာတဲ့ဒီဒီဥဆိုင်တို့တုံးနေတဲ့ထာဂရအဒီတော့ဒီထာဂရဆရာတော်ကြီးတို့ကလည်းမပြစ်ပမ်းမိဘူးအရေးကြီးတယ်ဝဇီကန်နဲ့ပြစ်ပမ်းမိရင်တန်ထရာမှာပြေလို့လောက်ကြမှာလေနော်ဒါကြဥဆိုင်ဒီတဲ့တွေကိုအငြင်းမှားပါတယ်မင်းတို့လည်းပဲအခုဓမ္မစိရပွဲတွေကိုယူဖို့ရောက်နေကြတယ် တဲ့နေ့ကြရတဲ့အခါကိုကဆရာလုံးပြီးတော့တျှုကဓမ္မဂရိကလုံးမယ်တျှုကကမထာနာဆရာလုံးကြမယ်တျှုကအစားရှဘုံကြီးတွေလုံးမယ်အခုဓမ္မဆရာတင်တဲ့အချိန်မှာတော့မင်းတို့ကြံ့ရဲသုံးချမ်းကိုနားလေဖို့အတွက်အနည်းဆုံး၃ညလောက်အရှင်ယူပြီးတော့ငါကပို့ချပြီးတော့နေရတာဒါထာကရာသုံးဟုတ်ပဲရှိတယ်။မြတ်သားအပြင်လေဓမ္မဆရာပြီးရဲ့ရန်ကိစ္စပြီးတယ်လို့ပဲဆက်ပြီးတော့ဒီဖက်ကိုနောက်ထာကရာ ၅စိတ်တော့မှလေးစိတဲ့ရှေ့ကိုကြံသေးတယ်မကြည့်ကြဘူးပါဠိလိုအောက်ရလေစင်ပါလေငုံဟုပ်ပြီးပြီးသွားပြီမကြည့်ကြဘူးဘာလို့တော့ဟောပဲပါပါတန်ဒရစာပေဆိုပြီးတော့အဲ့ဒီဖက်ကိုပဲအဓိကလုတယ်ပါတန်ဒရဆာဗစ်တာကဘာဤတခုနဲ့ဆက်စပ်တီအတွဲချင်းကောက်ပါတယ်အင်္ဂလိပ်စာပေပြေတရုတ်စာပေပြေစီကောက်ပါတယ်ဒါပဲမယ့်ဦးစန်းတို့ဆရာသမားကတော့ဆုံမထားတယ်မြန်မာဖုန်းကြီးတစ်ပါးတိဟုတ်လားအင်္ဂလိပ်စာမတတ်လို့အင်္ဂလိပ်စာကားကိုမပြောတတ်လို့ရှက်စရာမဟုတ်ဘူး တကယ်စကားမပြောရဘူးတယောက်စားမတရလို့ရှက်စရာမဟုတ်ဘူးဘုရားဟောတော်မူထားတဲ့ဒီတရားတို့နဲ့ပတ်သက်ပြီးတော့မေ့လာတဲ့အခါမှာမပြေနိုင်ဘူးဆိုရင်အဲ့ဒါမရှိတဲ့တိုက်ခါပဲကြာတော့တယ်ကွာမင်းတို့ရဲ့နှလုံးသားထဲမှာဒီလည်းခံယူဉစဉ်တို့မဆုံးင်စရာတို့ကြီးကဒီတိုင်းပဲပြောထားတယ်။ဒါကြောင့်တရားဟောတဲ့အခါမှာလည်းမူရင်းပါဠိတို့အထာ గర တီကာတွေနဲ့လွှဲပြီးတော့ဟောမိမှာတော့ဉစဉ်တို့ကအံတန်ကြောက်ပါတယ်နော်။ဒါကြောင့်မေခွန့်ထုတ်တဲ့ပုံကိုယ်တွေကလည်းပဲတခါတည်းရင်အဲ့ဒီလိုထုတ်တဲ့အခါမှာကို့အဆင့်အတန်းက ဘာမှမသိဘူးဟုတ်လားအမေခံရတဲ့ပုံကကကကမှဒီသာကရာဆိုတာဘာမှမအခြေအအပြင့်မလစ်လာတာသေးတယ်ပုံကိုသွမေးတဲ့အခါမေးတဲ့ပုံကလည်း0ပဲဖြေတဲ့ပုံကလည်း0တာတာပဲရှိတယ်အဲ့ဒီပုံစံမျိုးနဲ့ဖြစ်တည်တည်အတွက်ကြောင့်ဒီကနေအမုံခံပြီးဥဒုစိတ်တာပြောရတော့မယ်ဘာလို့လဲဆိုတော့ညာသားချင်းလည်းပဲကိုယ့်စီမှာ မနက်လိုက်သွာကြတဲ့တပည့်ပရိသတ်တွေကပဲဒီကနေ့ဆင်မြင့်ပေါ်ရောက်နေတဲ့အခါမှာမပြောလို့မရဘူးမထိန်တော့မရဘူးဟုတ်လားမထိန်ရင်ဒီထက်ပိုဆိုးသွားလိမ့်မယ်။ဒါကြောင့်ပြောတင်ပြောထိုက်တဲ့အကြောင်းအရာတွေကိုဦးစကပြောပါမယ်။အဲပရာဘောကသုတ်ကိုဟောဘောအတွက်အခုကောပဲမိနေဘယ်တော့ရောက်သွားမှမသိဘူးနော်။နိုင်ရှင်နိုင်5500ရောက်သွားပြီ။ပရိသတ်တွေအမဟောဘောတော့မကြမ်းတော့တကယ်မိုက်ဒုတ်နေမှာထမထူထူနော်။အရှင်းတော့ရတယ်မဟုတ်လား။အာရှင်းပြချိုက်တဲ့လောက်ဟောပါဖျား။ now you want and all is good and this is the car that I'm going to put in the rain, no? Because the rain is coming. And get it, the Pali monk has 66 bags, one bag will be offered. And the usual way, the master, ha. 간다요바나어요엘로레비쳇요쟁나간오맨요윤레비도마드란와무에타미칸예수시엔ပကကောလကောပိတရန်와무에တိဖခန်예수시엔ပကကောလကောဘဟု탄ဒွဂျွိမွေလှုတ်ဂျွိနိုင်တဲ့ဆွမ်းအားရပြည့်စုံနေသူဖြစ်ပါလျက်နပရဒီမဂျွိမွေမဆန်ရှာမပြည့်စုံမလှုတ်ဂျွိဘူးဆိုဆိုရင်တိုင်းတို့သောတပည့်ရှိသောပကကောမျိုးကို တັ້ງသူတို့ဖြစ်ခြင်းဒီပရာဘောတော်ကျယ်တရေစေစိန်ကုန်သင်ယုံယံဆောက်ယုတ်ပြည့်စီချင်းဤမူခံကြောင့်တရပါပဲဒီအဋိကမိမ့်ဖနှစ်ပါးဟာအရွေးလွန်သွားပြီသူဘောတော်သူချပွဲဆောက်ပေါင်းနှိုင်းလောင်းအရှင်နေမရှိတော်ဘူးအဲ့ဒီလိုတတိယရွေရောက်သွားပြီဆိုရပါမင်းဖြစ်တဲ့ပုဂ္ဂိုလ်တွေကပဟုတန်တော်နပရတိကြွေးမွေဆောင်းရှောင်းနိုင်သူဖြစ်ပါလေရဲ့မဆောင်းချဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုဝတ္တလတုတ်တန်ရလူဆိုင်မမီသောပုဂ္ဂိုလ်တဲ့ ဝတ္ထလာဣဒီသူရောက်မှာပုဂ္ဂိုလ်လိုဝတ္ထလာတုတ်တန်ဒီမှာလည်းအဲ့ဒီလိုသတ်မှတ်တယ်။မင်္ဂလာတုတ်တန်ရဆိုလို့ရှိရင်အဝမင်္ဂလာကြက်တရေမိတဲ့မင်္ဂလာမရှိတဲ့အကောင်ပါတဲ့ဗုဒ္ဓကဒီတိုင်းပြောထားတဲ့ဖရဲစိတ်ခံရမှာအမှန်တကျစရာကောင်းတဲ့ဒီတော့ကျွေးမွေးဆောင်ဆောင်နိုင်တဲ့သူဖြစ်ပါလေရဲ့ အနန္တကိံဝင်ကျေစုရှင်မိခင်ကို၎င်းအနန္တကိံဝင်ကျေစုရှင်ဖခင်ကို၎င်းမပြည့်စုံမဆောင်ရှောင်းမကြွေမွဲဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုဘုရားရှင်ကမင်္ဂလာတုတ်တန်ရဆိုရင်မင်္ဂလာမရှိတဲ့အဝမင်္ဂလာပုဂ္ဂိုလ်တဲ့ကျက်သရေမရှိတဲ့အကောင်းပါကလူအဆင့်အတန်းမရှိတဲ့ပုဂ္ဂိုလ်ပါကလို့သူကဒီနေ့သတ်မှတ်တယ်နော်ဝတ္တလတုတ်တန်ရဆိုလို့ရှိရင်တော့ဗါလဲလူယုတ်မာကြီးပါကွာလို့ဒီတိုင်းစေထားတယ် ဒေတပါဠိစာပေကိုပါဠိစာပေနဲ့သဘောပေါက်ဖို့လေလို့အတခါတီးကြတော့ဒီဖွင့်ဆိုထားတဲ့အရာဆိုရင်ဦးဇင်းတို့မှာတခြားဘာသာနဲ့မတူဘူးပါဠိဘာသာကဒီကမာကြီးပြဲ့ပေမဲ့ဘာသာရက်တစ်ခုစကားလေးပျောက်သွားတာမဟုတ်ဘူးကမာကြီးတစ်ခုလုံးမှာဒီကမာကြီးလောင်လို့ပျောက်ပြဲသွားတဲ့ဘာသာဆိုရင်ကြံတဲ့ဘာသာတွေအစားစကားတွေအလုံးပျောက်ပြဲသွားတယ်။ပါဠိဘာသာကတစ်ခုပဲမပျောက်ပြဲဘူး။ဘာကြောင့်လဲ။မီးမလောင်နိုင်တဲ့ဘုံဌာနမှာလေးပဲဘာလို့နော်ဒီပါဠိဘာသာနဲ့ပြောတယ်နော်။ဟာလာသာမဂရေမူလ ပါဒနရယယာတိကပိကပြန်မှုတော်စာသုတတလာပါပမ္မှုတာစာပြီဗာဒရေပွင့်တော်မူနဲ့ပွင့်တော်မူနဲ့ဘုရားရှင်တိုင်းဟာလည်းပဲတခြားပါဒကိုစကားကိုမပြောဘူးမာကရပါဠိပါဒကိုပဲပြောတယ်ကျန်မပြရောက်ရှိနေတဲ့ပုဂ္ဂိုလ်တွေကလည်းဗါလဲဒီပါဠိပါဒာနဲ့ပဲအကုန်လုံးပြောကြတယ်ဘာကြောင့်ဒီပါဠိပါဒာနဲ့ပြောတာပါဠိပါဒာကောင်းတဲ့ဝါဟာစကလုံးတွေဟာမရှိပါဘူးတဲ့ဒါကိုလည်းပဲဦးဇင်းတို့ကအဓိကပြောရှင်တယ်အလုကာရာတိမှာမာတရာပိတရာမာတုပိတုမာတာစရာမင်းခင်ပိတာစတာပါခင် ပါပြေလို့မိခင်ကိုမာတာလို့ခေါ်တာလေ။ဘာပြေလို့ဖခင်ကိုပိတာလို့ခေါ်တာလေ။တမီးကိုဘာပြေလို့ပုတ်တာလို့ခေါ်တာလေ။သမီးကိုဘာပြေလို့ဒီတူလို့ခေါ်တာတဲ့။ဆရာကိုဘာပြေလို့အဆရိယလို့ခေါ်တာလေ။တပည့်ကိုဘာပြေလို့သိတ္တာလို့ခေါ်တာလေဆို။ဦးဇင်နဲ့ပါဠိစာပေမှာသူဟာနဲ့သူအကြောင်းပြုတ်ပိုက်ရှင်နေရှဲတဲ့အပြည့်စုံပါတယ်နော်။ပါဠိဝဟာရပုံအောင်မနည်းဘူးဦးဇင်တို့ကဒီမှာအလုံးအပိတန်ကြီးပါဠိဗိနတအုပ်တောင်မှစာမျက်နှာ၈၀၀ကျော်ရှိတဲ့အပိတန်ပေါင်း 20Net တောင်ရေးရတယ်ဦးဇင်တို့တီးပြီးတဲ့ပါဠိမြန်ဗိနတနင်္ဂနဟုံးကဒီပိဝန္ဒေရော တို့အထာရာဒီရကျွံ့ညံ့တဲ့ပုံစံကြီးရပေါင်းပြီးရရေးခဲ့တဲ့ဥစ္စာက75နှစ်လောက်ဝန်ပြီးရေးလိုက်ပါတယ်เนาะအခုတော့အားလုံးပြီးသွားပြီစပါစော့အဲဒီတဲ့မှာဒီတာရာတီတီကဖြန့်ဆော်ပြီးတော့ရေးထားတဲ့နေရာမှာတခြားဘာသာတွေတော့မသိဘူးเนาะဥစ္စာတော့မြန်မာမာဒီခန္ဓာပြင်စကနဲ့တိဆောက်ထားတဲ့ဥစ္စာတော့ပုံကိုယ်လူလုပ်ခေါ်တဲ့ဘာကြောင့်လူလုပ်ခေါ်တာလဲဆိုရင်အတိတ်ပြည်ရှာဇာန်မရှိဘူးပါဠိစာပေမှာမနုဿလို့ခေါ်တယ်ဘာကြောင့်ဒီပုံကိုယ်ကိုမနုဿလို့ခေါ်တာလဲဆိုရင်အဖြစ်ရှိတဲ့เนาะ एदि लोबे वान आ सकलोन ने वान आ सकलोन ने एम तं मा तं ဖို့ရှိတယ်ကဲဥဆိုင်တော့ပြောကြပါစို့마တာတော့ပိတာတော့마တာစတာမိခင်ပိတာစတာပါခင်ဘာကြောင့်မိခင်ကို마တာလို့ခေါ်တာလဲဟုတ်လားတာမေနပုတ်တံမာနေတီတီ마တာတဲ့ပါတိစာပေမှာเนาะတာမေနပုတ်တံမာနေတီတီ마တာ ਤ រ ாய ဆိုလို့ရှိရင်마나တာ ਰਾतु ဖြစ်စဉ်마나 ਰਾतु ဆိုတဲ့အခရာလေးလုံးကနေပြီးတော့마တာလို့ဖြစ်တာ ਕਰ မစီကံအယเนาะအဲ့ဒిတာမေန တရားနဲ့အညီမိမ့်ပါကျင့်ဝတ်နဲ့အညီတဲ့ပုတ္တန်ပါသမိင်းတွေကိုမာနေတိမြန်လို့တိုက်စောင့်ရှောက်တတ်ဤဤတိုကြောင်ပါလေမာတာမာတာမိဘာကြောင့်ဒီပုဂ္ဂိုလ်ကိုမိခင်ကိုမာတာလို့ခေါ်ရတာလဲဆိုလို့ရှိရင်ပါသမိင်းနဲ့ပတ်သက်တဲ့နေရာမှာသူ့ဖေကဘယ်တော့မှကျင့်ဝတ်မပြည့်အောင်တရားနဲ့အညီပြုစုစောင့်ရှောက်သွန်သင်ဆုံးမတတ်ဒီတို့ကြောင့်ဒီမိခင်ကိုပါဠိမှာပါနော်မာတာဟုတ်လားဩ အင်္ဂလိပ်လိုဆိုလို့ရှိရင်ဟဟလားမိခင်ကိုအင်္ဂလိပ်လိုကိုဘာကြောင့်ဒီဝဟရစကလုံးပေါပေါလာလဲရှားလို့ရရှင်မှရမယ်နော်ဦးဇင်တော့ပါဠိစာပေမှာကြာဘာကြောင့်မိခင်ကိုမာတာလို့ခေါ်ရတာလဲဆိုတော့မာတာပေတုဥပဒေဘာကြောင့်မာတာလို့ဖျက်ကသုံးရတာလဲဆိုလို့ရှိရင်ပသမိနဲ့ပတ်သက်တဲ့နေရာမှာသူ့ဖက်ကကျင့်ဝတ်တွေကို봐လေဘယ်တော့မှမွှွှင်ရင်းအောင်တရားနဲ့အညီပြုစုတဲ့အစောင့်ရှောက်တဲ့တပ္ပိပီပါလာတိတို့အထဲကြောင့်ဒီမိခင်ကိုဘာလို့ခေါ်တော့မာတာဘာကြောင့်ပိဒါလို့ခေါ်တာလဲဆိုလို့ရှိရင်ဟဟလားပိဒါ ပါတိရခဒီဒီပိတာအတူတူပဲပါတိရခဒီဆိုတာပါဒရခနာနဲဟိုဟိုတဲ့နော်အဲ့ဒါပါဒရိဒီပါရိတုဆိုတဲ့ပုက္ခနေပြီတော့ပိတာလို့ဖြစ်လာတာပါရိဝဟရစကလုံးကဘာညာပိတာလို့ခေါ်တာလဲသူလည်းပဲသာသမီ ਨੇ ပတ်သက်လို့ရှိရင်ဗါလဲအမေတိုင်းကြွေးမွေးဆောင်းချောင်တက်တည်တို့ကြောင်သူကိုယ်လေးဗါလဲပိတာကြက်မိမ့်ဖာနှစ်ပါးကိုတို့တီးပြီသာသမီတို့ ਨੇ ပတ်သက်တဲ့နေရာမှာတရားနဲ့ညီဆွေးမွေးဆောင်းချောင်တက်တဲ့ဆောင်ရည်တတိပါလို့မိခင်ကိုမာတာဖခင်ကိုပိတာလို့ခေါ်တယ် ပါကိုဘာဖြစ်လို့ပုဒ္ဒါလို့ခေါ်တာလဲ။ပမင်းကိုဘာဖြစ်လို့ဒီတုလို့ခေါ်တာလဲဆိုတာဒါလည်းသိဖို့လို့တဲ့နော်။ပါကိုမあれပௌဘာလိမှာပုဒ္ဒါဟုတ်လား။ပုဒ္ဒါဆိုတဲ့သကလုံးကပူရတ္တဆိုတဲ့ပုဂ္ဂိုလ်ကနေပုဒ္ဒါလို့လာတယ်ဟုတ်လား။မာတာပိတုနာဟထေယပူရေတိတိပုတော်ယောအကျဉ်ပဂိုလ်သီ။မာတာပိတုနာမိပါဏပါရူဟထေယစိုက်နှလုံးအရောဆန္ဒမန္တမြကိုပူရေတိပြစေတ္တအီဒီတို့ကြောင့်ပုတော်ပုဒ္ဒါမြီဟုတ်လား။ ဘဂောဘာဖြစ်လို့ပုတ္တလိုခေါ်တာလဲဆိုရင်မန္တပိတုနာဟန်ညာပုရိတ္တိပုတ္တောပရာဘောကဟောရင်ဟောရင်အောမပါဠိဗိဒန်ကြီးကိုသွားပြီးတော့ဖွင့်ပါသတိရလို့နော်အထာရာတိကဖွင့်ကိုမိဘနပါတော်ရဲ့အလိုဆန္ဒကိုပြည့်စေနိုင်တဲ့သွင်ရည်တတ္တိမျိုးပါတီတို့အကြောင်းသူကလည်းပုတ္တလိုခေါ်တယ်ဒီလိုဆိုရင်မိဘနပါတော်ရဲ့အလိုဆန္ဒကိုမပြည့်စေနိုင်တဲ့ဒုက္ခရောက်နေအောင်ပြည့်စုံတယ် လဘိနေတဲ့ပုံကိုဆိုရင်ဘာဖြစ်သွားရတာပုတ္တာသားမဟုတ်ဘူးသမပိသားတဲ့ပုဂ္ဂိုလ်ဟာလားတဆိုင်ဖြစ်သွားတာပေါ့ပါဠိစာပေအရပုတ္တာပုတ္တာလို့ခေါ်ကြတယ်ဘာဖြစ်လို့ဒီသားယောက်ျားကိုပုတ္တာလို့ခေါ်တာလဲဆိုမိမ့်ပါနှစ်ပါးလိုဖြစ်စီရှင်နဲ့ဆန်တာကိုပြည့်အောင်လှုပ်ပေးနိုင်သားသုံးရင်တစ်တိမျိုးပါရှိတဲ့ပုဂ္ဂိုလ်ကိုမှပါဠိစာပေမှာပါလဲပုတ္တာလို့ခေါ်တာနော်အဲ့ဒီလိုပဲတဏိအရပြန်ဆိုပုဏ္ဏတီတော်တဲ့ဒီပုတ္တာပုတ္တာတပြည့်စီပြန်ပြီးတဲ့ဖျူစင်ဆေရှင်နဲ့ အတ္တနကုလပုဏာတိသောရေတိပု္တော့အတ္တနကုလမိမိတို့ရဲ့အမျိုးအနွယ်ကိုပုဏာတိသောရေတိဆင်ကြည်စေတတ်ဤစံချောတတ်ဤတနည်းအားဖြင့်မိမိတို့ရဲ့ဆွေတွေမျိုးတွေအပိုင်ဝယ်မှန်သမျှတွေကိုယုတ်နိသဘောကမျက်မြတ်ပြေသောဘဝဆိုရောက်အောင်ဆောင်ရွက်ပေးတယ်မိန့်ဖန်ဘုရင်စိတ်နှလုံးကိုသာရှန်သာစေတာတာမဟုတ်ဘူးကိုယ့်ရဲ့ဆွေတွေမျိုးတွေပတ်ဝန်းကျင်မှာလည်းပဲเนาะပြညာရည်တူပါလျက်ပြညာရည်ကိုသွားဖို့အတွက် မတော်နိုင်ဘူးဆိုလို့ရှိရင်ကိုယ်မှရှိတော့ကိုယ်ပင်သွေးပြန့်ဖို့ပေးလိုက်တယ်။အဲ့ဒီလိုမိဖနှစ်မကောသာမဟုတ်ဘူးကြံတဲ့ဆွေတွေမျိုးတွေအပိုင်ဝိုင်တွေကိုလည်းပဲနင့်ကြဘဘဝမှာမြင့်မြတ်သောဘဝသောရအောင်ပန့်ဖို့နဲ့သူဖြူစင်စေတဲ့ပုဂ္ဂိုလ်မှာပါဠိမှာပါတယ်။ပု္ဒ်တာဒါကြောင့်ယောက်ျားဆိုတဲ့ပု္ဒ်တာစင်းရင်ထက်မှာပါဝင်ဖို့အတွက်ဘာလို့ရမှာလဲ။ ကောမှာရှိသောကိုပင်တွေဖြစ်မိန့်ပါ nabla ရိဆိုင်နေ non ကိုလေစိုက်ချမ်းသာအောင်ဆောင်းရွက်ပေးနိုင်သူဖြစ်ရမယ်ဆွေမျိုးအပိုင်းပိုင်းကိုလေဆောင်းချောက်တဲ့သူဘက်ကိုဖြစ်ရမယ်ပါဠိဝဟရာစကလုံးတိုင်းစကလုံးတိုင်းကဘယ်လိုတန်ဖိုးရှိရတဲ့စာကြည့်ကျန်တဲ့ဘာသာစကားထိပ်မှာဒီလိုရှိရှိမှရှိမယ်နော်အဲဒီတော့အမျိုးသမီးတွေကပြောမှာပါးတွေအတွက်တော့သိပြီဒီပေတော့တော့အမျိုးသမီးတွေအတွက်အမျိုးသမီးတွေအတွက်ကြားတဲ့ကဘာပြေလို့ဒီတာလိုခေါ်တာလဲဆိုတဲ့အဲအဲ့ဒါကြားတဲ့အခါမှာတော့ဘယ်လိုလုံးအမှန်တော့ဒီတာဟုတ်လား ဒိဒါဆိုတော့ဒါရိဒိဒီဒိဒါဟုတ်လားမာတာပိတုဟိဒါရိဒိဒီဒိဒါမာတာပိတုမိဘာနာပါတော့ကဒါရိယတေအမေရန် ဒါလေးစောင့်တော့အိစောက်ကျော်အိအီတိုကျော်အမျိုးသမီးတွေကြတဲ့အခါမှာအမျိုးသားကြီးတော့ဒီနေ့လွှတ်ချလို့တော့မရဘူးတဲ့နော်အနည်းကတော့အမြေရမှာလဲစောင့်ရှောက်မှုရှိနေရမယ်ဒါမျိုးပေါ့နော်ပါဠိစာပေတွေမှာအမျိုးသမီးတွေနဲ့ပတ်သက်လာပြီဆိုရင်ဒီလိုပဲလေတိတုဒါဒ်နော်တုပြေစီဒါရိဒီဒီတိဒတ်မိဖနှစ်ပါးတို့ရဲ့အမြေရပွန်ပင်ဆောင်မှတင်းတင်းဆောင်ရမှုမှာသူ့အတိုင်းတာနဲ့ရှစ်ကိုရှိနေရမယ်သူ့တော့ ဝါရဒနဲ့ဝါရဒနဲ့မှာဘလို့ဒီအရေးကြီးလဲဆိုရင်ဥစေတုတ်တံမဟုတ်ဘင်းနဲ့ပါဠိစာပေပေါက်ပေါက်နှစ်သိန်းကျော်ရှိတယ်နော်ဝါရဒစကလုံးဥစေတို့ကအာကုန်ကြက်ရတယ်ဥပမာဗုဒ္ဓစောပါဆိုဗုဒ္ဓတသာဘရောတတတိုင်မြင်ဒွေဒွေတို့ကမုန်နေတဲ့ဘောဂနာထဆသည်ဖြင့်ဖယဟူသားနဲ့တခုကိုဟောတဲ့ပါဠိပုံးအလုံးက30ကျော်ပါနှစ်မဟူသားနဲ့တခုကိုဟောတဲ့ပါဠိဝါရာပုံး30ကျော်ဒါတွေအလုံးကဥစေတို့အပိတ်ထိပ်မှာအကောင်လုံးအာကုန်ကြက်ရတယ်တက်ကြသည်ကြမကြက်လို့မရဘူးနော်အလုံးကိုပိတ်ထိပ်မှာထည့်ပြီးမှဟောတာဒါကြောင့်ပေါက်တခုစီတခုစီကိုပဲရှင်းတဲ့အနေနဲ့ဟောရင်ပဲဥစေအသက်ကုံသွား တဲ့ရမပြိနိုင်ဘူးဆိုတာသိပါတယ်เนาะအဲ့တော့ဆရာနဲ့တပည့်ဆိုပါစို့ဆရာကပါဠိလိုဘယ်လိုခေါ်တော့အာသရိယတပည့်ကဘယ်လိုခေါ်တော့တိတ္တဒီလိုသုံးတယ်เนาะအာသရိယမကိလိုအာသရိယလို့ခေါ်တာလေเนาะဒါအထာဂရာတိကဖွင့်ဆိုဆုံးတော့ညမခွဲကြတဲ့ခါမှာရွှေဉံသားနာပင်ဆရာတို့ကြီးတို့ကြတဲ့ခါပါဠိတဂါထာတော့လုတ်ထားတယ်ပါဝေဇီပရိသေရင်တော်အနာဝေဇီနိယောဇကဘုသောစရဒီတိတ္တနာဟိတ္တအာသိယောတတော်ပြောပြတာယောကျင့်ပုဂ္ဂိုလ်သည့်ပါဝေဇီ ပဋိသေနိတော်အပြည့်ရှိသောအကုသို့လမ်းကြောင်းမှပဋိသေနိတော်တာမြင့်ပြရမယ်အနာဝေဇင်းညောစကအပြည့်မရှိသောကောင်းတဲ့လမ်းကြောင်းမှန်လို့ရှိရနညောစကဝါသနာပါတိဖြစ်စေမပါတိဖြစ်စေတိတ်တွတ်နှုတ်ဆိုပြရမယ်ဘုသောစရတိတိတ်တာနာတိတ်တာနာတပိသောဤဟိတန်အစေဘဝမှန်သည်ကိုအဘုသောလွန်စားစရတိကျင့်ကြံခြင်းကိုအရုဒ္ဒဣတိတို့ညအာစရိယောအစရိယစတာဘာပြောတာလဲဆိုရင် မင်းမင်းတောင်ရောက်ရှိလာတော့တပည့်ပရိသတ်တွေနဲ့ပတ်သက်လာပြီးဆိုလို့ရှိရင်အပြည့်ရှိသောမကောင်းသောလမ်းကြောင်းဆုံးလို့ရှိရင်တသိပေးရမယ်ရှင်ပြီးအနာဝိဇ္ဇင်းညောစကအပြည့်မရှိသောကောင်းသောလမ်းကြောင်းသူ့ဘဝတွတ်တရတွတဲ့ကြောင့်လမ်းကြောင်းဆိုသူ့ဝါဒနာပါဒီဖြစ်စဉ်မပါဒီဖြစ်စဉ်အတန်တွန်းပြီးတော့ပို့တိုင်ပြီးပြုဖြစ်ရမယ်ဘုသောစရဒီဟိတ်တာနအဲ့ဒီအင်္ဂါနှစ်ပါးနဲ့ပြည့်စုံပြီးတော့တပည့်တမင်းတို့ရဲ့အကျိုးစီးပွားကိုဆောင်ရွက်တာသောဆွမ်းရည်ပတ်တိရှိတဲ့ပုံကိုမှပါဠိစာပေမှာ အာသရိယဒါတော့အဘုဒ္ဒာဟိတန်စာအာသရိတ္တိအာသရိယောအဘုဒ္ဒာမအာကပြင်းပြထန်ထန်လိုတဲ့ပြရတယ်နော်အဘုဒ္ဒာပြင်းပြထန်ထန်လိုလိုချင်းချင်းစရတိတပေးသားသမီးတို့ရဲ့အကျိုးစီးပွားကိုအမြဲတမ်းစောင့်ညှဲ့ပေးနိုင်တဲ့စွန်ရည်တိုက်တရှိတဲ့ပုဂ္ဂိုလ်အာသရိယဒီတော့ပါဠိစာပေမြန်မာမှာဆရာဆရာလို့ခေါ်တယ်ဘိုင်းကြောင့်ဆရာလို့ခေါ်တယ်ဖွင့်ဆရာမရှိဘူး ပါဠိစာမဉ္ဇရိယဆိုသူကအပုပ္ပဆရာဒန် नीय ပစ္စည်းနဲ့ဒါမျိုးတွေအကုန်လုံးဖွင့်ပြရရှိတယ်။တိဋ္ဌဘာကြောင့်တိဋ္ဌလို့ခေါ်တာလဲ။အော်ဆရာသမားတို့ရဲ့ဇာကကိုအမြဲတမ်းနာထောင်ပေးတဲ့ပုဂ္ဂိုလ်ကိုမှပါဠိစာပေမှာတိဋ္ဌဆရာသမားဆရာသမားတို့ရဲ့အဆုံးမတ်ဇာကနာမထာမှုဆိုရယ်တိဋ္ဌစင်တယ်မှပါဝင်လို့ဒီတော့ပါဠိပုပ္ပအောင်အလုံးဦးစမ်းတော့နှစ်သိန်းကျော်လောက်ရှိပါတယ်နော်။နှစ်သိန်းကျော်လောက်မှာတော့ ဒီသမ္မာပုတ်တွေပါပေါက်မှ300လောက်ရှိတယ်တကယ်အပြိဓာန်ဖွင့်တဲ့အခါရေးလို့ရတာကပုတ်ပေါက်200တော့မရ300 400လောက်ပဲအလုံးဖွင့်ဆိုပြီးတော့ဒီလောက်ပဲရတယ်နော်ဒါအမှန်တန်ကြေပြန့်သွားပါပြီပိတ္တယသုံးပါဠိတို့ဒီအကလုံးဖွင့်ရတဲ့အထာဂရကြီးနဲ့ဖွင့်ရတာကြဲအဲ့ဒီပိုင်းကပါဠိဝဟရတွေကအမှန်တန်မလေးနေတယ်ဆိုတဲ့အကြောင်းကိုအခုဒီမှာပရာဘောသောတတ္တိယပိုင်းမှာဦးစဉ်ဟောရင်ဟောရင်တဲ့ကိုပဲဟုတ်လားမာတာစနာပါလေပိတ္တစလာပါလေ အာပုဒ္ဒသလာပါလေဒီတုသမိဆိုလာပါလေဟုတ်လားဆေယာဆိုလာပါလေဒီပြတ်တာမာလီဝါရ6လုံးပြောလိုက်တာနဲ့ကိုဟိုမှာတဏှာကြီးပြေသွားတယ်မှာနော် gain sheet site တော့မဲ gain yo မာတဏ္ဍဝပိတဏ္ဍဝဇိန္နာကံကတယောဘာနာဘဟုသန္ဒေါနပရတိတံပဘဝဓမ္မခံတဲတာယကနတ်သာတတ္တိယအွေရောက်လေပြီးဖြစ်၍ယိုယွင့်အိုမဲလေပြီးဖြစ်သောနန္ဒ gain ဝဲရှင်စုရှင်မင်းခင်ကိုဖြစ်စေဖခင်ကိုဖြစ်စေကျွေးမွေးဆောင်ရှောက်လုံကျွင်းနိုင်သူဖြစ်ပါလေမကျွေးမွေးမဆောင်ရှောက်မပြု ဆုပ်မှုဆိုလို့ရှိရင်အဒီပုဂ္ဂိုလ်ဟာဝတ်တော်တဲ့သူရောက်မှာဆိုက်ဖြစ်ပါတယ်ပရာဘောအတော်မှုခအဒီလိုလောကကြီးခြင်းမှာမိန့်ပါ nabla အတဲတန်ရှာရှိနေပါလေယကျွေးမွေးစောင့်ရှောက်နိုင်သူဖြစ်ဖြစ်ပါလေယမကျွေးမွေးမစောင့်ရှောက်ရင်ဟာလည်းပဲလောကကြီးမှာကျက်တည်ဆဲစင်ဂုံသင်ရွရဆောက်ယုတ်ပြည့်စစ်ရဲចောင်းတရာဖြစ်တယ်ကဗာလောကကြီးတဖြည်းဖြည်းဆောက်ယုတ်လာတဲ့ဆောက်ယုတ်လာတဲ့ဆိုတာတခြားမဟုတ်ပါဘူးတဲ့ကျွေးမွေးပတ်မိဖြစ်တဲ့ပုဂ္ဂိုလ်ကကျွေးမွေးစောင့်ရှောက်ပြုစုနိုင်သူဖြစ်ပါလေယ มิ่งเคีงก็มิ่งคีงมาไม่ดี ပပ်ကသ်မပ်သာတာာကာသ်က်ရာက်သရာသာသကက်ပ်သာက်သ်သာ်သသာသ်သက်က်သ်သ်ပသည်သ်ပာပောာတော်မုကာပာကာသက်သစ်ရောသာ်ကကာသ်ာတာပေ်သ်ပာမာောာကာက််မာတ်ပက်သာောာက်သာကာသာာ်ရတ်သ်ာ်သာကာသ်ပောာ်သည်။ ဗြဟ္မာတိဗိခဝေမာတာပိတုနာတိဝသနံတခုပုပ္ပါစရိယာတိဗိခဝေမာတာပိတုနာတိဝသနံပုပ္ပတိဝတာတိဗိခဝေမာတာပိတုနာတိဝသနံအာဟုနေယတိဗိခဝေမာတာပိတုနာတိဝသနံနော်ဒါကအေကုံတို့ပါဠိတော်မှာတက်ရိုက်လာတဲ့တုတ်တန်လိုခေါ်ပါတယ်မနေ့ကမှဦးဇေဖွင့်ကြလာပါဆာမျက်နာနဲ့တကွနော်အေကုံတို့ပါဠိတော်မှာမြတ်စွာဘုရား ဩရတဲ့သုတ်တံမအောင်သုတ်တံ600ကျော်ရှိတယ်နော်အဲ့ဒီသုတ်တံ600ကျော်အထိမှာပါဠိလိုအုပ်နေနဲ့စာမျက်နှာ200နားတယ်အဲ့ဒီသုံးအုပ်ထဲမှာပထမအုပ်ထဲမှာမှတ်မှတ်ရရစာမျက်နှာ130ဘာဆိုဥစဉ်ဟော်ပြီးရဲ့ဆိုဥစဉ်တပေးတွေတကာလေနာရှင်နာကြာမှာစာမျက်နှာနဲ့ပြောလိုက်တာကောင်းတယ်သူတို့ဗီဒီယိုပဲရှိရှိနော်လက်တော့ပဲရှိရှိဖွင့်ပြီးကြိတ်လိုက်လို့ရှိတယ်လုံးမှမလွှဲရအောင်သူတို့လက်သဘောပေါင်းတော့လေဖွင့်ပွင့်လေးလေပြောမယ် ဒီကုသပရာဘောသုတ်တန်နဲ့ပသက်ပြီးတော့နော်ဆိုင်းဆိုင်းရဆိုင်းရသုတ်တန်ကိုရှားလိုက်တဲ့အခါမှာအဲကုန်းတို့ပါဠိတော့ပထမဩစိုင်းမြတ်တရား၃စိတ်မှာသဗျံမကသုတ်ဆိုတာရှိတယ်။မိမ့်ဖတ်နဲ့ပသက်ပြီးတော့ဂုံပုတ်ပဲနှစ်ခုပြောထားတော့လေးခုပြောထားတယ်။တေဗျာမတိဘိုက်ကဝေမာတာပိဒုနာဒီဝဆနာနှိဥပ္ပစရိယာဒီဘိုက်ကဝေမာတာပိဒုနာဒီဝဆနာ၃ ပုဗ္ဗာတိဝရတိပိတ်ခဝေမာတာပိတုနာတိဝသနာလေအာဥနေယာတိပိတ်ခဝေမာတာပိတုနာတိဝသနာဦးစံတည်းဆိုတိုက်ရတာရှိသွားတယ်ဒါမဲ့ပြိဿကမသိသေးဘူးအတိတ်ပြေးရမယ်နော်ပိတ်ခဝေပြိဿလေဘာရှိသရှစ်သမင်တို့လောကေဟောဒီကဗာလောကကြီးထဲ၌ဗျမာတိအေတံဗျမာဗျမာရယ်လို့ပြောဆိုနေကြတဲ့အမိဟာမာတာပိတုနာတခြားသောပုဂ္ဂိုလ်အတွေ့မှာဘုမိဖာဏဘဘရဲ့အတိဝသနာအမိနာမတញ្ញာဖြစ်ပါတယ်လောကမှာဗျမာဗျမာလို့ပြောနေကြရတယ် အဲ့ဒီပြန်ပါဆိုတော့အမိဟာတခြားသောပုဂ္ဂိုလ်တွေအမိမဟုတ်ဘူးမိန့်ဖနှစ်ပါးတို့ရဲ့အမိပါဒီလိုတချက်မင်းတို့ရဲ့နှလုံးသားတွေမှာမှတ်သားပါတဲ့မြတ်စွာဘုရားဗျာပံခသုံးပါဒုတိယတစ်ခါပုဗ္ဗစရိယာဤဘေကဝေမာတ္တပိဒုနဤဝသနာဘေကဝေပြိတန်လေးပါရှစ်သောရှစ်သမီးတို့လောကေမျက်ဝါးထင်ထင်တွေ့မြင်နေရဟောဒီလောကကြီးတဲ့၌ပုဗ္ဗစရိယာဤနပုဗ္ဗစရိယာပုဗ္ဗစရိယာဆိုတော့အမိဟာလည်းပဲမာတ္တပိဒုန ပပ်က်မ်တာ်သကာသာစ်တာသ်ပပ်သာြတ်သ်သ်တသာတပာတ်ပပပတမတ်တ်မြာသ်ရိတတည်နာတကာပုော်ပာသ်ပာတ်တ်မှာပန်ကာပ်ပ်ပ်တာတ်ှ်တ်ကာသာ်တတ်သ်သတ်ပတတ်နော်။ အင်ဦးနာအင်ဦးနာဆိုတဲ့အမိဟာလည်းပဲမတပိတုဏ္မိပါဏဘတို့ရဲ့အတိဝဆိုင်မိပါပဲဒီတတ္တိယဂုံထုအမိတညာကပုပ္ပါဒေဝတာတဲ့အင်ဦးနာရှေးဦးနာဆိုတဲ့အမိတညာဟာလည်းတခြားသောပုဂ္ဂိုလ်တို့ရဲ့အမိမဟုတ်ပါဘူးတဲ့မိမပါဏဘတို့ရဲ့အမိပဲမှတ်ပါတဲ့ပါမိဖြစ်တဲ့ပုဂ္ဂိုလ်တို့ရဲ့နှလုံးသားထဲမှာမိမနဲ့ပတ်သက်လာပြီဆိုဒီဂုံလေးခုကိုမြောင်းကြည့်ရမယ်အခုသုံးခုရှိသွားပြီနတုက အာဟုနေယတိဘေဂဝေမတ္တပိတုနာဣဝသနာဘေဂဝေပြိနာလေမရှိသောဂျန္တမီနိုလောကမျက်ဝတ်တဲ့တွေ့မြန်နေရာဟောရီလောကကြီးထဲ၌အာဟုနေယတိအေတံအာဟုနေယအာဟုနေယလို့ပြောဆိုနေကြတဲ့အမိကုံဟာလည်းပဲမတ္တပိတုနာမိဘနှမတို့ရဲ့အရိဝသနာအမိကုံတင်ညာပါပဲဒီ လက္ခဏာမအာဥနေရအာဥနေရလို့ပြောဆိုတဲ့အမိဟာလည်းပဲသတ္တမိတို့နဲ့ပတ်သက်တဲ့နေရာမှာမိမ့်မှဏပတ်ကိုပြောတာပါမိမ့်မှဏပတ်တို့ရဲ့အမိတိုင်းညာကုံထုဝိဒေသဖြစ်ပါတယ်စုစုပေါင်းဒီသုတ်တန်ထဲမှာမြတ်စွာဘုရားကမိမ့်ဖါကိုဂုံပုတ်ပဲနှခုနဲ့ဖော်ထုတ်ထားလဲဆိုရင်လေကူတိဗျံမာဆိုတဲ့အမိကုံနှေးပုပ္ပသရိယာဆိုတဲ့အမိကုံ၃ပုပ္ပဒေဝတာစတဲ့အမိကုံ၄အာဥနေရစတဲ့အမိကုံ၄ ဘာ domain တွေကမိဖနဲ့ပတ်သက်လာမိဖနဲ့ပတ်သက်ပြီးမျက်နှာကိုမြင်လိုက်ပြီနဲ့တပြိုင်တည်းအော်ငါတို့လည်းပတ်သက်တဲ့နေရာမှာမိဖမှာဒီကုန်ပုတ်လေးခုဟာခင်ရှားနေပါလားဆိုတော့ဒီအသိဉာဏ်မျိုးနဲ့မိဖကိုလှုပ်ကျွေးလို့ရှိရပြိုက်ကိုကျေးဇူးများပါတယ်လူအစဉ်တန်အမတန်မြင်တော့ပါတယ်တဲ့နော် gain ဒါပြန်ပြန်ပါဆိုတဲ့အမိကိုကြေးရဗျံပါဗျံပါလို့ပြောကြတယ်ဟုတ်လား မြန်မာစဘိုက်ကြောင့်မြန်မာကိုခေါ်တာလေဒါဆိုတော့ဦးဇေနုပရိသတ်တွေသိရမှာအပိဓမာလေးလာပြီဖြစ်တဲ့ပုဂ္ဂိုလ်ကဗျမ္မာဝိဟာရဆိုတဲ့တရားကိုနားလေရပြမ္မာဆိုတဲ့အမိနားလေပို့လိုသားတဲ့ဗျမ္မာဝိဟာရဗျမ္မာမြင့်မြတ်သောပုဂ္ဂိုလ်တို့ဟိဝိဟာရနေထိုင်ရာနေထိုင်ခြင်းဖြည့်သောတရားလေးမျိုးရှိပါတယ်တဲ့ဗျမ္မာဝိဟာရတရားလေးမျိုးစတာပါလေမေတ္တာကရုဏာမုဒိတာဥပေက္ခလေခု မေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့၄ခုဗျာမဗျာမရောက်ရှိသွားကြတော့ဗျာမကြီးတွေဟာလောကတိမှာရှိနေရတော့တရားဝါတို့နဲ့ပတ်သက်လာပြည်စဉ်မေတ္တာကရုဏာမုဒိတာဥပေက္ခเนาะဒီဈာန်လေးမျိုးသူတို့ကဝင်စားနိုင်တယ်ပို့เนาะမေတ္တာဘာဝနာကရုဏာဘာဝနာမုဒိတာဘာဝနာဥပေက္ခဘာဝနာဒီဘာဝနာ၄မျိုးဖြင့်နေထိုင်ကြသည်အတွက်ကြောင့်ဗျာမဘုံမှာရောက်ရှိနေကြတော့ဗျာမကြီးတွေကိုဗျာမလို့ခေါ်ရသလိုပဲတဲ့ ဒီမိဘဆိုတဲ့ပုံကူနေရာလေးပဲသူမွေးတာတာသားသမီးတွေ ਨੇ ပတ်သက်လာပြီးဆိုရဲ့အမေနာမေတ္တာဘာဝနာနဲ့ပြည့်စုံနေတဲ့ပုံကူဖြစ်တယ်။ကရုဏာဘာဝနာဖြင့်ပြည့်စုံနေတဲ့ပုံကူဖြစ်တယ်။မုဒိတာဘာဝနာဖြင့်ပြည့်စုံနေတဲ့ပုံကူဖြစ်တယ်။ဥပေက္ခဘာဝနာဖြင့်ပြည့်စုံနေတဲ့ပုံကူဖြစ်ပါတယ်နော်။ ဒီတော့ဦးဇင်ကတခြားဘက်ကိုမမေ့တော့ဘူးเนาะဒီမှာကိုသိနေတာအသိဆုံးကတော့ဓမ္မစံတကယ်မရှိတို့ထုထုတို့တယ်မှထွားမယ်မေးရမှာဟုတ်လားကိုကဒီမှာမိဖနဘလည်းအသက်ထင်ရှားရှိနေတယ်ကိုမွေးထားတဲ့ပါသမိတွေလည်းရှိသေးတယ်เนาะလားကိုကမိဖအယာမလည်းတည်နေတယ်ပါသမိအယာမလည်းတည်တယ်မိဖနဘတော့ထောက်ရင် तू ကဘာဖြစ်သွားလဲပမိဖြစ်သွားတယ်ပါသမိကိုထောက်လိုက်ရင် तू ကဘာဖြစ်သွားမိခင်ဖြစ်သွားတယ်เนาะနှစ်ဖက်ရာဘက်ကိုဖြစ်နေတယ်လေကဆိုင်ထမ်းလို့ဖြစ်နေတယ်ဆိုင်းထမ်းလို့ဖြစ်နေတယ်သူ့ကိုပြောလိုက်တာနဲ့ကို လီမဟာနာညမာပြန်မာဆိုရဲအမိဟာဟောကလေးတွေကိုထောက်စားလိလိုရှိရယ်ဒီမိခံသီဘန်နေဘာဖြစ်သွားမှာပြန်မာတဲ့ကို့အတန်တန်မှာပဒတိနင်းနဲ့ပတ်သက်တဲ့နေရာမှာတကယ်မေတ္တာဘဝနာပွားနိုင်မပွားနိုင်ကရုဏာဘဝနာမုရိဒာဥပေက္ခဘဝနာပွားနိုင်မပွားနိုင်ဆိုကို့ကိုအမိခွန်းထောက်လိုက်တယ်ဖခင်ချင်းကနော်မိဘတွေရာပတ်မိနိုးနဲ့ပတ်သက်တဲ့နေရာပြန်မာဆိုရဲအမိရမရဆိုတော့ကို့ကိုကိုမိခွန်းထောက်လိုက်ပါတဲ့နော်မိခွန်းထောက်ဘာနဲ့ထောက်ရမှာပြန်မာဝိဟာရတရားနဲ့ငါ တခြားနာပုံကိုဒီအပေါ်မှာမပြည့်စုံပဲမြတ်ပါသိမင်းတို့ ਨੇ ပတ်သက်တဲ့နေရာမှာမိခင်နဲ့မိခင်နဲ့ဖခင်နဲ့ဖခင်နဲ့ဟာမြန်မာဝိရာရာတရား၄ပါးနဲ့ညီအောင်တို့သူတို့ကျင့်သုံးနိုင်ပါတယ်တဲ့မိတာဆိုတာဘာလဲကိုယ့်ရဲ့ပါသိမင်းကြီးကိုဘာလဲမိခင်ဖြစ်တဲ့ပုဂ္ဂိုလ်ကအမြင့် तम ဘာလဲကြီးပွားရှင်ရှင်တဲ့တိုးတက်ရှင်ရှင်တဲ့မကောင်းတဲ့လမ်းကြောင်းပေါ်ကိုမရောက်ရှင်ရှင်ဘူးကောင်းတဲ့လမ်းကြောင်းပေါ်မှာပဲအမြင့်သာဝရ ချောင်းနိုင်နေတာကိုပဲမြင်ခြင်းတဲ့သဘောတရားပါပဲမေတ္တာဒါရမေတ္တာဟိတုပမဟာရလက္ခဏာမေတ္တာလို့နော်လက္ခဏာဒီစရုပ်ကနည်းနဲ့သဘောချေသွာလိမ့်မျိုးပဲမသွာနဲ့တော့အဲ့တော့မေတ္တာဆိုတဲ့သဘောတရားကြီးမြန်မာပြည်မှာရောက်ရှိနေကြတော့မြန်မာကြီးတွေကလောကလူသားတွေအပေါ်မှာတော်တော်ရေးအပေါ်မှာအမီနှံကြီးပွားစေလို့သာမေတ္တာကဘယ်တော့မှမပြတ်သလို့မိဖဆိုတဲ့ပုံကူတွေဟာလေကိုကမွေးလာတဲ့တားတဲ့သမီးလေးနဲ့ပတ်သက်လာပြည့်ဆိုရင်ဆောက်ရုပ်တဲ့လမ်းကြောင်းပေါ်မှာရောက်တာမမြင်တော့ဘူးကြီးပွားနေတဲ့တိုးတက်လို့တဲ့လမ်း အပေါ်မှာမြင့်ရှင်တဲ့မေတ္တာဓာတ်အပြေဝဖြစ်နေတဲ့အတွက်ကြောင့်မိဖနှစ်ပါးဒီသာသမိညောနဲ့ပတ်သက်တဲ့နေရာမှာမေတ္တာဘာဝနာနဲ့ပြည့်စုံသွားပြန်ပါကရုဏာမပွားနိုင်ဘူးလားဆိုတော့ပွားနိုင်ပါတယ်ကိုယ်ကိုတိုင်းဆေလလွေပြီးတော့နော်ဒီသားကလေးကိုပြိသင်နေအခိုက်နာမာကိုပဲကြည်လိုက်ဟုတ်လားပတ်တော် ठी ဘောကတနာမေတ္တာတဲ့အဲ့ဒီတော့ကမပါဘူးလားဆိုကြဩငါသာသိဘေးနဲ့မွေးလာကောက်မှလည်းစသည်ပြမေတ္တာတဲ့အပြေဝါနော်တခါနံရံမွေးပြီးတဲ့နောက်ပိုင်းမှာကလေးတွေငိုတမ်းကြရင်လည်းပဲအလိုလည်းရောက်နော်ပနာတဲ့ကရုဏာနဲ့မိဘစတာမနေနိုင်ဘူးကြံတဲ့ပုံက ကောမဲရကလည်းငိုရအမတ်တည်းမလျှက်လူရှုပ်ပြီးတော့ထချင်းတာမိဖဖြစ်တဲ့ပုဂ္ဂိုလ်ကမနေနိုင်ဘူးသာသမိတွေဒုက္ခရောက်တဲ့ရောက်တယ်ကိုကဒုက္ခပင်လေဝင်နေတဲ့သာသမိတွေကိုကေတန်းနေတာမကေတန်းနေတာအသာဒုက္ခပင်လေဝင်နေတဲ့နေရတာနာမြန်မြန်လွတ်တော့ရင်တိုက်ကောင်းမှာပဲနေမကောင်းတဲ့ဘုံကဖြစ်နေရင်လည်းပဲမိဘမှာအမြဲတမ်းပါတယ်ကရုဏာပါဝနာစွာဖြစ်နေတယ် သသမိင်းတွေဘယ်လိုကြီးပွားကြီးပွားဘယ်လိုပဲပညာတတ်ပညာတတ်မနာလိုအိုက်တာမစ္စတရဆိုတဲ့သဘောတရားရှိကိုမရှိဘူးသာသမိင်းတို့တိုးတက်သိနိုင်အောင်ကြီးပွားတာနဲ့မြမိဘပြည့်တဲ့ပုံကောမှာအမြဲနမုဒိတာဘာဝနာပွားများကြကိုအားထုတ်လေးရှိရယ်ဥပေက္ခကြတဲ့အခါမှာတော့ဩဒီသာသမိင်းတွေအားလေသူ့ဟာနဲ့သူအတောင်ပေါက်လို့အဖက်ဘက်ကပြေစုံလို့အိမ်တောင်ကရာဝတ်တိုက်ပြုတ်သွားပြီးဟဲ့ဆိုတဲ့အချိန်မှလည်းပဲဒီသာသမိင်းတွေအပေါ်မှာဟလား အမောင်းချေချင်းမဖြစ်ရဲ့တော့မှမဖြစ်နေနော်ဥပေက္ခဆိုတဲ့ပုံစံမျိုးနဲ့ဒါနေလိုက်ကြတာပဲနောက်ဆုံးပြောမရဆောမရဘယ်လိုပဲဖြည့်ဖြည့်နော်မိဘဖြည့်တဲ့ပုဂ္ဂိုလ်ကမေတ္တာပြည့်တရာဆိုတော့မပြည့်ဘူးသာသမိတွေပြောမရဆောမရပဲတ దవ တစ်ခုကန်တစ်ခုပဲတိုက်ပေတိုက်တာကာမတကပုံစံမျိုးနဲ့ပဲထားလိုက်တယ်နော်ဒီတော့မိဘဖြည့်တဲ့ပုဂ္ဂိုလ်သည်သာသမိတွေနဲ့ပတ်သက်တဲ့နေရမှာမေတ္တာဘာဝနာကရုဏာဘာဝနာ မုဒိတာဘာဝနာဥပေက္ခာဘာဝနာဆိုတဲ့ဒီဘာဝနာ၄ပါးဗျာမဝိဟာရတရား၄ပါးဖြစ်ကြံ့သုံးနိုင်တဲ့ပုဂ္ဂိုလ်ဖြစ်သည့်တို့ကြောင့်သာသမိတို့တဲ့ပတ်သက်တဲ့နေရာမှာဗျာမတဲ့ဒါကြောင့်မြတ်စွာဘုရားကဗျာမာတိဘေကွေမာတာပိရူနာတေဝသမဘေကွေပရိသတ်လေးပါးရှိသောသာသမိတို့ဗျာမာတိအေတံဗျာမာဗျာမာဆိုတဲ့အမိဟာမာတာပိရူနာမိပါဏပ္ပရေအေဒီဝသန်မိပါပဲဒီတ ారు မခွနဲ့အရှင်ပုတ်သွားလိမ့်မယ်နော်ပြီးမှတောင်းမှအာရပါရခောနောက်တဲ့အမိကူသွားရအောင် ပုပ္ပါသရိယတိနမတပိဒုနာတိဝသမာဘာဂဝေမရိနာလေမရှိသစသမင်းတို့ပုပ္ပါသရိယရိနာပုပ္ပါသရိယပုပ္ပါသရိယဆိုတဲ့အမြာလည်းပဲမတပိဒုနာမိပါဏပတ္တရေတိဝသတိုင်းပြပါပဲတဲ့လောကမှာပုပ္ပါသရိယပုပ္ပါသရိယလို့ပြောစုံနေရတဲ့အာလုံပရိသတ်လေးဒီဝဟာရာတွေကတော့သိပါတယ်ဟာလက်ဥဆရာအမိထဲစွာပုပ္ပါသရိယမင်းနေပါတဲ့နော်ပုပ္ပါအာသရိယပုပ္ပါ မိတိပုဂ္ဂိုလ်တူတရားနဲ့မဆက်ဆိုင်ဘဲနဲ့ရှည်ဥစွာအာသရိယဆရာအရာမှာတင်နေတဲ့ပုဂ္ဂိုလ်ဟာပါဠိမှာပုပ်ပါစရိယာတဲ့ပထမရှည်ဥစွာမွေးဖွားလာတဲ့အခြင်းကမဲ့စပါပြီးတော့ဒီသောတိုင်းဤသောနေဤသောတို့အဆရှိပြီးရှည်ဥပထမသင်္ကြပေးတဲ့ပုဂ္ဂိုလ်ဟာဒီမိခင်ဖခင်ပေးတဲ့ကြောင့်မိခင်ဖခင်ဒီလောကဤထင်မှာပုပ်ပါစရိယာဒါကြောင့်လောကဤထင်မှာဆရာကိုတိသထလိုက်ရှာပြီးတော့ဟာလားအာသရိယဘူဇိုးပဲဆရင်ခြင်းပါရှင်တရားတော်မနေနဲ့မိမိအိမ်မှာပါလေ မိမိကိုယ်ကိုမွေးပေါ်တဲ့အရှင်ကမစပြီးရှေ့ဥစွာပဉ္စပြပ္ပတာလာတဲ့ပုပ္ပါစရိယအမိရတော့မိဖနှစ်ပေါကောပဲအာစရိယကုန်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့လို့သာပူဇော်လိုက်ပါတဲ့နော်မြတ်စွာဘုရားကဒီလောက်တီကုန်းပုတ်တယ်ပြေပါတယ်နောက်တခုဆက်သွေရပုပ္ပဒေဝရာတိအေတံမတပိတုနံဒေဝစနစေတ္တငိုင်းစေတ္တယံမြတ်တော့ ပရဒတ်လေးပါရှေသာရှေသမီးတို့ပုပ္ပဒေဝတာပုပ္ပဒေဝတာလောကမှာအင်ဥနာအင်ဥနိုင်လဲလို့ပြောဆိုကြတယ်အဲ့ဒီအင်ဥနာအင်ဥနာဆိုတာလေတခြားပက္ကိုရေအမြင်မဟုတ်ပါဘူးတဲ့မာတာပိဋ္ဌိနအဓိဝသနတာသမီးတို့နဲ့ပတ်သက်တဲ့နေရာမှာပုပ္ပဒေဝတာဆိုတာ"အိုးကောင်းကင်မှာရှိနေတဲ့ပက္ကိုကိုပြောနေတာမဟုတ်ပါဘူး"တဲ့။ဘာလဲမိမိတို့အင်ဥနာဆိုတာမိဖဘနဘ်ကိုပြောပါတယ်တဲ့။နော်ပုပ္ပဒေဝတာအင်ဥနိုင်တဲ့အင်ဥနာဆိုတာကမိဖဘကိုထားပြီးရဲ့ဆိုလိုရှိရင် ကိုယ်တည်းယုံနိုင်တဲ့နေရာဌာနမှာမထရရဘူးတဲ့ကိုနဲ့အတူနေရပါလေမြင့်မြတ်သောနေရာဌာနတစ်ခုကိုပတ်ပတ်မှတ်မှတ်ထားပြီးတော့ပူဇော်ရမယ်တဲ့လောကရဲ့တဘာဝကဟဟလားလောကမှာ нэт တွေကိုလိုက်ပြီးတော့ပူဇော်ပတတ်နေမိအစကိုယ်အိမ်မှာရှိနေတဲ့မိဖနပ်ဘကိုပဲအေးဦးနတ်လိုသဘောထားပြီးတော့ပူဇော်လိုက်လို့ရှိရင်ဒါပုပ္ပဒေဝတာနဲ့ပြည့်စုံတဲ့မိဖနပ်ဘကိုဒါဂျေဇုဆရာရောက်ပါတယ်တဲ့နောက်တစ်ခုလာသေးတယ်အာဦးနေယာတိဘိုက်ကဝေမာတာပိတုနာတိဝစနဘေကောပရိသတ်လေးဘာရှိသရှိသမီးတို့ လောကငြင်းဝတ်တဲ့တဲ့တွေ့မြင်နေရဟောဒီလောကကြီးတဲ့အာဥနေယတိအာဥနေယအာဥနေယလို့ပြောဆိုနေကြတဲ့အမြီအားလည်းဗမတာပိတုဏ္ဏတိကိုသံမိဘာနာဘတို့ရဲ့အမြီဖြစ်ပါတယ်အာဥနေယဒီပါဠိကတော့ပြိဿတဲ့ကြားဟူရမှာဘုရားကုံတော်5ပါတရားကုံတော်6ပါပင်္ဂကုံတော်5ပါပင်္ဂကုံတော်5ပါထဲမှာအာဟုနေယပါဟုနေယဒီပါဠိကတော့ဗုဒ္ဓဘာသာမှန်သမျှမှလား5ငားတိုက်တဲ့အရှင်းကမဲ့စပြီးတော့ရတဲ့ပါဠိပါနော်အာဟုနေယ အာဟုနေယဆိုတဲ့ဂုံပုတ်ကိုပင်္ဂဂုံတို့ကိုးပါးထေးမှာတဘာအနေနဲ့မြတ်စွာဘုရားဟောတော်မူတာတယ်နော်ပင်္ဂဂုံတို့ဒီသင်္ကဂုံတို့ကိုးပါးထေးမှာပါတဲ့ဂုံပုံးနဲ့ရှင်းမွန်ခံရသောပုတ်ကိုလောကိုက်ထေးမှာလက်ညှိုးထိုးပြပါဆိုဘာသူရှိတုံးမိဖနပဘာပဲရှိတယ်ဒါဗတိဌဘာဖြစ်လို့သင်္ကာတွေကိုအာဟုနေယဂုံနဲ့ပြည့်စုံတဲ့ဒီမေဂရံလေးယောက်ဖလဒန်လေးယောက်ဆိုတဲ့အရိယာပင်္ဂါတွေကိုဘာဖြစ်လို့အရိယာပင်္ဂါတွေနဲ့သာနော် ပယ်ဆိုင်သောအာဟုနေယဂုံပုက္ကိုသူတို့ကြားတဲ့အခါမှာဝိဒေသဂုံပုက္ကိုပြောကြစို့နော်အဲ့ဒီအာဟုနေယဂုံပုက္နဲ့ပြည့်စုံသောပန်ကဂုံအာဟုနေယဆိုတဲ့ပန်ကဂုံကိုးပါးထဲမှာတမဝံဖြစ်တဲ့ဂုံပောင်းတိုင်းပြပေးလို့မိမာကိုမြတ်စွာဘုရားကချီးကျူးနေရတာလေဆိုလို့ရှိရင်အာဟုနေယဆိုတာဒီအရိယပန်ကာတော်ဒီဟာတဲ့တခါတခါမှတည်းလှူတန်းလိုက်တဲ့လူဝေဝတုအစွတ်စွတ်တော်ကိုသူတို့မှဗါလဲ မမေပြိဘောကပေါ့နော်မိမိကိုယ်ပိုင်ပြည့်စစ်အဖြစ်ဖြင့်ပါလွတ်လွတ်စားတုံးဆောင်ခွင့်ရှိသလိုတဲ့အာဟုနေယတိအေဒမိဖဆိုတဲ့ပုံကိုဟာလေတမမိန်တို့ရှားပွေတဲ့ပြည့်စစ်တွေကိုနော်သူတို့ကြည်ကြည်နတ်နတ်နဲ့ပြေလာတဲ့အခါမှာအာဟုနေယတိအေဒလွတ်လွတ်ကြွကြွကိုယ်ကြိုက်သလိုတုံးဆောင်ပါလေဘာအပြစ်မှမရှိဘူးမင်္ဂရတော်၄ဟာ တရကရာမရလူတိုင်းထားတဲ့အလူဝေဝတ်တူကိုလောလောကျွကျအလူခန်ခွဲ့တုံးဆောင်ခွဲ့ရှိတယ်လို့မိန့်ဖဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းသာသမီတို့ရှားပွဲစုဆောင်ရရှိတဲ့ပြည့်စည်တီကိုကိုကအမြင့်မ်းပါလေအလူခန်ခွဲ့တုံးဆောင်ခွဲ့ရှိပါတယ်။ဒါကြောင့်ဖန်ကကုံတို့ကိုးဘာမှဓမ္မဘာဝဖြစ်တော့အာဥညာကုံလည်းပဲရပ်စွာဖျားကအချီချူထားပါတယ်။ ပါဖြစ်လို့ဒီလောက်ထိမြတ်စွာဘုရားကဗျံမာဆိုတဲ့ဂုံပုတ်ပမ္မာသရိယမိနဲ့ဆိုတဲ့ဂုံပုတ်ပုပ္ပါ దే ဝတာဆိုတဲ့ဂုံအာဟုန်နိယတ်တဲ့ဂုံနဲ့ရှိ junit နေရတာလဲဆိုဘူပဂရဘိတ်ကိုင်မာတာပိတရောပုဒ္ဒနာနဲ့မိဘစတာပါဒမီတို့နဲ့ပတ်သက်တဲ့နေရာမှာအဲ့မှတ်တမ်းမှဂျီစုများတဲ့ဘယ်လောက်ထိဂျီစုများတယ်အပါဒကတဲ့အသက်ပေးပြီးတော့ဗါလဲကာကွယ်ဆောင်ရှောက်ပေးတတ်ပါတယ်တဲ့နော်ပါဒမီတွေဒုက္ခရောက်မြင့်မြင်လို့ရှိရင်ကိုကသာရင်ရှေးကနေပြီးတော့အသေးခံပြီးတော့ဆောင်ရှောက်သွားမြပါဒမီတွေကိုတော့ ဒီတန်းနဲ့မကြရအောင်သူရောကကိုဆောင်းချပွေးတဲ့ပေါ်တကားတဲ့လူဘဝရောက်တဲ့အချိန်ကပဲစပြီးတော့ကြွေးမွေးဆောင်းချလာတဲ့ပုံကိုပြည့်တယ်။နောက်ဆိုအိမန်သာလောကသာ ddotita ရတဲ့ဟောဒီလောကကြီးချေကိုမှရှည်ဥစွာညွန်ပြပြင်ချပေးတဲ့ပုံကိုဖြစ်ပါတယ်တဲ့လောကကြီးတွေကိုကျစ်လိုက်နော်ဒီလိုစောမိုက်တဲ့ပုံကိုမှအတုမယူနဲ့ဒီလို ကြည့်ဖို့တိုတယ်နေတဲ့ပုဂိုလ်အတူຢູ່စသည်ဖြင့်လောကကြီးကိုလက်ညှိုးထိုးပြီးတော့တွမ်းတယ်ဆုံးမပေးတဲ့ဓာတ်လောကတာဓာတ်တည်တာရာဆိုတဲ့ပုဂိုလ်ဟာလည်းပဲဒီဘာလဲမိဖနှစ်ပါပဲဒါကြောင့်လောကကြီးချင်းမှာပဏမရှိဟုဆိုတာပဉ္စပြပြတာတဲ့ပုဂိုလ်တွေဖြစ်သည့်အတွဲကြောင့်သာသမိတို့နဲ့ပတ်သက်တဲ့နေရမှာအမှန်တန်ကျေးဇူးများလွန်သည့်အတွဲကြောင့်မိဖဖြစ်တဲ့ပုဂိုလ်ကိုမြတ်စွာဘုရားကပြန်မာဆိုတဲ့ဂုံပုတ်တစ်ခုနဲ့ရှိချူတာတဲ့ပုပ်ပါစရိယဆိုတဲ့ဂုံပုတ်တစ်ခုနဲ့ရှိချူတာတဲ့ပုပ်ပါဒေဝရာဆိုတဲ့ဂုံပုတ်တစ်ခုနဲ့ရှိချူတာတဲ့ အာဟုနေယဆိုတဲ့ဂုံပုတ်တစ်ခု ਨੇ ရှိယူထားတယ်ရှိယူယုံမဟုတ်တယ်ဘုမြတ်စွာဘုရားကပါဠိကပြ၃ပုတ်ထပ်ပြီးတော့လှုပ်လိုက်သေးတယ်နော်တဲ့ဒီမှာဗျာမတိမတာပိတ္တရောပုပ္ပစရိယဓိဝ္ဆရိအာဟုနေယသဗုဒ္ဓနာံပဇာယအနုကမ္ပกาဘေကဝေပရိနလိမစ္စသေတမိတို့မတာပိတ္တရောမိမာနပါရောကိုဗျာမတိဗျာမကြီးရဲ့လို့ဝ္ဆရိဝ္ဇံဓိကင်္ဂဝါလူသေစိမကပွင့်တော်မူကြောင်းတော့ဘုရားစုတော့မိဆိုကြပါကုန်ကြီး မာတာပိတရမိမနဘာတို့ကိုပုပ္ပါသရိယာ၄ဥစရာအင်ဥစရာဟူ၍လည်းပဲဝောဇရိန်ဝောဇန်ဒီကံကဝါလူသေးစုံမကပွင့်တော်မူကြကုန်သောဘုရားရှင်တို့မိဆော်ကြလေကုန်၏မာတာပိတရမိဘာနဘာတို့ကိုပௌတာနသသမိတို့အာဟုနေယသအဝိကဆောင်းယူလာတဲ့ပြည့်စည်ဝတ္တုမန္တမယာကိုသုံးဆောင်ခမ်းတဲ့အာဟုနေယကိုလည်းပြည့်စုံတဲ့ပကောရရဲ့လည်းပဲဝောဇရိန်ဝောဇန်ဒီကံကဝါလူသေးစုံမကပွင့်တော်မူကြကုန်သောဘုရားရှင်တို့မိဆော်ကြလေကုန်၏ အာရာအကကာပော််ပေ်တာကစြောတတ်သက်ကလကစပတ်ကသသကကကသ်မတကသ်သကတနစရောသတ်အခက်မခတ်သတကစတ်သိုလာဟုသုမမ်ပတ်လတ်သစ်တော်သောအမောလော်မာောသ်မာစ်ပောပာ်ကပာစကပတ်။ သဒ္ဓမိုင်းနေနမသက်ရသက်ကြရစာပန္နိတောအိနေနာထဘနိနာဝတ္ထေနာတေနိနာစအဥ္စတေနိနာနာဝနိနာပါရဏံဒောဝေနစတာယနာပါရိသရိယမာဒပိတုတ္တပန္နိတာဣဒေဝါနံပသမ္မန္တိပစ္ဆသေကေဗမောတတိနာယုရပုဂ္ဂဝါရောနာယုယမာရောဥဒ္ဒစေတပိဝန္နာကရောမှာဒီပါဠိတွေတလုံးမှမလို့ရောက်ဗိုက်ထိထိထတာပဲဟုတ်လား အော်ကိုယ်မိတာမကြည့်ပါဘူးဥစံကဟုတ်လားအကြည့်လေးမကြည့်တာဘူးအဲ့ဒါလေခိုင်းလေးမခိုင်းတာဘူးကိုယ်ကြိုက်ပြီးရဲဆိုအဲ့ဒီစာပေတွေဗိုက်ထဲမှာထည့်ထားလိုက်တာပဲအဲ့ဒါလိုချင်တဲ့ရှင်ထုတ်သွင်းလို့ရတယ်နော်အသာကဒါပဲထောက်မှလားပါဠိတော်ရထောက်မှလားကိုယ်ဗိုက်ထဲမှာထည့်ထားရင်အကောင်အောင်ဆွဲထုတ်လို့ရတယ် တရားမြတ်စွာဘုရားကတသမာအိနဲ့နမတရားတက်ကြရရားစာပဏိတဘကွယ်ပရိသတ်လေးပါရှေ့တော်ရှိသမီးတို့တသမာထိုသောမိမှဆိုတဲ့ပုဂ္ဂိုလ်ဟာတာမန်ပုဂ္ဂိုလ်မဟုတ်သမီးတို့နဲ့နေရဗျာမာရေအပ္ပဝဆရိယရေပုပ္ပါဒေဝရရေအာဟုနေရေအနုကမ္မကဆိုတဲ့ဒီကွန်ထုဝိသေးတာတွေနဲ့ရှိနေလေတွေအတွက်ကြောင့်တဲ့ နေတုမိမာနပါတို့ကိုပိုင်းတဲ့ကြောင့်ကြောင့်မြည်သိပညာရှိဖြစ်တာပတ္တယရနာသမိယရနာထိုက်တဲ့ပုဂ္ဂိုလ်သည်ဝါလူအစံတံမိနေပါတယ်ဆိုတဲ့ပသမိဆိုတဲ့ပုဂ္ဂိုလ်ကနေတုမိမာနပါတို့ကိုတက်ကြရအယောသိပြည့်ရမယ်နမတေယအမြေသာဝရလက်ကိုရှိပြီးတော့ရှိကိုပြရမယ်အာနိနာသာသဝေဖြစ်ဖြစ်စေပါနိနာသာသဝေဖြစ်စေဝတေနာသာအဝတ်ဖြစ်ဖြစ်စေ တယနေနာသအယာနေယာခိမ့်ပိချင်းပြဖြိစေဥ္စဒေနာနှပိနေနာပါတာနံဒဝိနေသ။ခြေထောက်တွေကိုဆေကျူပိချင်းဝဥ္ကြည်ဝငယ်ပြုချင်းပြန်သူ၎င်း။နမတေယတက်ကြရယယိုသေးပြုဝေးရမည်ပြုစုဆောင်ချောင်ရမည်နမတေယရှိကိုရမည်။တာယနံပါရိသရိယမာတာပိတုသူပန္နိတာအိဒေဝနပမန္တိပိစ္ဆာသက်ေဗမောဒတိ။ဘိုင်ဂေဝေးပရိသနလေးမရှိတဲ့ဆက်သမီးတို့မာတာပိတုနူအနန္တ gain ဝဲကျေးဇူးရှင်မိခင်ဖခင်တို့၌ ပါရိသရိယတายပါရိသယထောသောလူအဆိုင်ဒံမိမိတဲ့ကောင်းစွာကျွေးမွေးစောင့်ရှောက်လေသည့်အတွက်ကြောင့်ပညာတတ်ဗျာအဆံ့မြတ်လာပြီးတော့အရိယာသူတော်ကောင်းတွေကတန်တော်မိမ့်ဖာကျေးဇူးအထူးတည်တာသောပုဂ္ဂိုလ်မျိုးကိုဤဒေဝဟောဒီဘဝမှာဗန်းနေပါမန်တီးသူတော်ကောင်းအဆက်သူတော်ကောင်းစိုက်ပါပဲရဲ့လို့ရှိမွန်အထမနာပြုကြလေကုန်တော့ဤ ပိသသေဘိရဏောခကလာမလည်းပဲသက်ငယ်နိုင်ပြနေပမောတိတိကောင်းစွာမတည်မွေလျော်ရလေအိရလဘုရားဘုံတော်ချောင်းစုံတော်ကုန်းနဲ့ပြဇွန်တော်မူတာဖျားချင်တော်ရောမြသည်အဝါအစကောင်းစွာမသွေးမင်ကြတော်မူလိုက်ပါပဲတည်းမဆောင်သေးဘူးကိုးနိုင်ထောင်းတော်ကိုခေါ်လိုက်မယ်ထိုင်နေမိနစ်90လောက်တော့နော်ဒီမဖြစ်啊ရသေးတယ်မလားအဆင်ငါမနီတော့ပေါ့နော် တတ်တဲ့ရပါလေပြာ ए, းဟောပါပြားအဲရရင်တော့ဟောပါဒီကလည်းပဲဒီမှာဘာလို့လဲဥစ္စာမလေးမိခင်ကြီးရှိသေးတယ်လေအသက်ထိုင်ချာကိုစစ်တည်းနဲ့ရှိသေးတယ်ကိုနော်တရားဟိုရင်ဟိုရင်မိခင်ရဲ့ဂျေစုတရားတွေကိုပို့ပြီးတော့ ဒါမှမဟုတ်တေမထောတို့မှာဆိုမိန့်ခံရဖခင်ရောပါလုံးရှိသေးတယ်။ဦးဇင်သာဒီကလှမ်းပြီးတော့အဲ့ဒီအာရင်ပြုတ်ပြီးတော့ဒီကဟောပလဲအောင်မေနော်။မိမ္ဘာနဲ့ပတ်သက်လာပြီးရသွာမြဟောတဲ့ပုတ်တန်တဲ့ဇတ်တော်လေးတွေကိုနင်းနေလို့ဦးဇင်ပြောပါမယ်နော်။သူဝန္နာသာမဇတ်တော်ဆိုတာလည်းပဲမြတ်စွာဘုရားကပါလေမိမ္ဘာနဲ့ခြေစုကိုအထူးသိတဲ့တဲ့သူကိုယ်တိုင်ပါလေသူဝန္နာသာမသရုတ်သာဘုရားတို့ကမြင့်မြဲမိမ္ဘာနပတ်ကိုပြုစုဆောင်ရွှေ့ဆောင်ရွှေခေတဲ့နော်ဇတ်တော်ကြီးဂါထာပေါင်းညာနဲ့ရှိပြီးတော့ပါတယ်။အဲ့ဒီထဲမှာဆိုရင်လည်းမိမ္ဘာခြေစုကို ပြဆိုထားတာတွေအများကြီးရှိသေးတယ်နော်ကာရာမုံရာကျော်ဆိုပေအဲ့ဒီသုဝဏ္ဏသမဇ္ဇတူတွေကတက္ကဌလာဦးစံဆွေထုတ်ပြမယ်ကျန်တဲ့ဇ္ဇတူတွေကလည်းရှိသေးတယ်နော်သုဝဏ္ဏသမဇ္ဇတူဆိုတာလည်းမိမကျေးဇူးကိုဖော်ထုတ်ပြီးတော့ဗါလဲတားလိမ့်မှာတမင်းလိမ့်မှာတွေနဲ့ပတ်သက်ပြီးတော့ဖျားရှင်ကပြန်ပြီးတော့ဟောပြထားတာမာသုဏတော်မှာဇ္ဇတူမှာလည်းပဲမိမကျေးဇူးနဲ့ပတ်သက်ပြီးတော့ပြထားတာနော်မင်္ဂလာတုတ်တံမှာလည်းပဲဗါလဲမာတာပိတုဥပါဒါနအဋ္ဌံမင်္ဂလာမုတ်တမန်စလာလေးဗါလဲမိမနဲ့ပတ်သက်ပြီးတော့ညက်စွာဖျားဟောတော်မူထားတာဒါမင်းလားဆိုတော့မဟုတ်ဘူး မာလိကေတာရာစိုက်ဆိုတာရှိသေးတယ်เนาะကြေးမဲ့ဘဝတုန်းကမိမနဘကိုဘယ်လိုပြုစုစောင့်ရှောက်ခဲ့တယ်ဆိုတာလည်းပဲဒါမျက်စွာဖျားဟောတော်မူတာဦးစံကခေါင်းဆိုင်လောက်ပြောလိုက်လို့ရှိရင်ငါဒီစိုက်တို့ဒီနေ့ကြာတဲ့ရှာပြီးဖတ်ရမှာပါလားဆိုတာပရိသတ်တွေသိစေချင်လို့ဟောဖို့အရှင်မြားဘူးလေမာလိကေတာရာစိုက်ကိုဟောရင်တနာကြီးဟောရမယ်အနေဆုံးသုဝဏနာမမစိုက်တို့ဟောရင်အနေဆုံးငှရည်းလားဟောရမယ်ဒါဒါမြို့တွေပေါ့မာသုဒ္ဓတော်မှာစိုက်စုံနဲ့အနေဆုံးမုံးရလားဟောရမယ် ဟလာမြင်လာသုစနာကတော့ထားပေါ့ဒါအကုန်လုံးဟောဖတ်ပြီးသားအဲတခြားဂိဇာစက်စတာရှိတယ်မြတ်စွာဘုရားလင်းတတ်ဘောဝမှာရှိတုန်းကလည်းပဲအဲ့ဒီလောမျက်မမြင်ပါလေမိအိုဖါကိုနှစ်ဦးကိုတရိုက်ဆန်ဘောဝရောက်တုန်းကဟောပဲဗာလဲမိအိုဖါကိုကြည်ပလူကျေးဇူးဆိုက်ခဲ့တယ်ဒါလည်းမိမှကျေးဇူးကိုဂိဇာစက်မှာလည်းပဲဒီတိုင်းနောက်တခါမတုဘောဒကဇိုက်ဒိုစတာရှိတယ်နော်အဲ့ဒီမတုဘောဒကဇိုက်တို့ကြတာဖခင်လုံးကဘယ်ဘောရတော့ဆင်ဖြူဘောရနဲ့အဲ့ဒီကြာတကမပါလေမိခင်ဆင်မအိုကိုဗာလဲ ဆိုင်အမာရသူကပြုတ်ဆော့ဆောင်ချောက်ခဲ့တယ်။ဒါလေးပဲမတူပေါ်သက်ကဇိုက်တို့နေနဲ့ဖခင်ရှင်ကအဲ့ဒီမှာဟောရတယ်။ကိစားဇိုက်နေနဲ့ကြည်မလား။တော့တခြားတခြားသောမိဖနဲ့ပတ်သက်တဲ့ဇိုက်တို့တွေအများကြီးပဲ။ဥစံကမိဖနဲ့ပတ်သက်တဲ့ဇိုက်တို့ကိုမာတာပိတုဥပဒနာမင်္ဂလာအကြောင်းကိုပဲအကောင်းလုံးဟောမယ်ဆိုအပိုင်နေဇိုက်တို့တစ်ခုတစ်ခုထုတ်မယ်ဆိုဘလောက်ထုတ်လာမှလည်းဆိုကြည်နော်။အဲ့တော့အဲ့တော့သုဝဏနာသမဇိုက်တို့တွေကတခါထားလို့နင်းကြီးလိုက်မင်းထင်းတယ်။ဘာလို့လဲဆိုမဟောလိုက်ရရင်ကောင်းစိန်တိုက်ပြီးမဟောလိုက်ရင်ဥစံရာကြီးရာကြီးပြေနေလို့နော်။အဲ့အဲ့တော့နင်းကြီးလို့အဖွဲလည်း အဲ့ဒီမှာသုဝဏနာမဇတ်တို့ထိမှာပါပါလေဆိုလို့ရှိရင်ယောမတ္တရံပိတရံဝါပု္ဗ္ဗောတ္တမေနာပောတိတိယောမတ္တရံပိတရံဝါပု္ဗ္ဗောတ္တမေနာပောတိတိဒေဝပိနံတိကိသံတိပိစ္ဆာအသက်ကေဗမောတ္တိဘိုက်ဂဝေပြိတ္တလေးဘာရှင်းတချက်သမီးတို့ယောကျင့်ပုဂ္ဂိုလ်သီမတ္တရံဝါမွေးတိုင်းခင်ကျေးဇူးရှင်ပုဂ္ဂိုလ်ကိုလကောက်ပိတရံဝါမွေးဒီဗာကန်ကျေးဇူးရှင်ပုဂ္ဂိုလ်ကိုလကောက်ဟုတ်လား တိုင်းမေနတရားမဖြင့်ပောတိတိကြွေမွေဆောင်ချော်ဤတဲ့တန်တော်မိမ့်ဘာနဘသူတိတတိအတွက်ကြောင့်မိမ့်ဘာနဘကိုပြည့်စုံလို့ကြွေဆောင်ချော်နေတဲ့ပုဂ္ဂိုလ်မျိုးကိုဒေဝပိနတ်ဒေဝတွေကလည်းပဲတိတ်ကြိတ်ဆန့်တိလိုအပ်ရင်လိုအပ်သူကိုစေကုပေးကြကုန်၏ ပိဿတဲ့မနဘဝမှာလည်းပဲတဲ့ကေဗမောတိတိနိုင်ပြင်နေဖြစ်ရလေ။သူ့ဝနာသာမှာဇတ်တို့တင်အဓိကတာပါတယ်။ဥဆိုင်ကအဲ့ဒီမှာလိုရှင်တာကပါလေ။ဒေဝပိဏတိကေဆိုင်ဒီပိဿတဲ့ကေဗမောတိတိမိမကျေစုအထုတိတတ်တဲ့မာတာပိတုဥပဋ္ဌာနာမင်္ဂလာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့နော်။ခရီးသွားလို့ လူသူမณีတကယ်တော့ကြီးတွေထဲမှာယောက်လို့ဒုက္ခယောက်ပြီးဟဲ့ဆိုရင်လည်းပဲတဲ့เนาะကဲမဲ့သူပုံကလူသားရှိသည်ဖြစ်စေမရှိသည်ဖြစ်စေဘသူကကဲပေးရလဲတေဝာပြိတန်တိတ်ကဲ့ဆိုင်သည်ဒုက္ခဝေဒနာယောက်ရနေပါလေနိုင်ကောင်နိုင်မြတ်တွေကပါဏာဆောင်နိုင်ကောင်နိုင်မြတ်တွေကပါလေစေကုသပေးရတဲ့တဲ့เนาะသူရနာထာမဆက်တို့ထဲမှာဖိုက်ကြည့်လိုက်เนาะပိလိယကမင်းကြီးကပါလုံးမြှားနဲ့ပြေးလိုက်လို့ဖရရားလုံးသူရနာထာမအစိုက်ပင်တယ်အစိုက်ပင်တဲ့ခါမှာပါလေတေလောင်ယုံသတိမရတော့ဘူး ကဲအဒိရှင်ကာကာလမှာအဲ့ဒီတူအုပ်ထိမှရှိနေတဲ့တောဆောင်နိုင်တွေကဗာဖြစ်လုံးဩမိမှကျေးဇူးကိုအထုသိတဲ့တဲ့မျက်မမြင်ဒုက္ကရပါရိကမိမှနှစ်ပါးကိုလှုပ်ကျွေးနေတဲ့ဒီတားလိမ္မာကလေးကိုဒီလဒုက္ခဝင်တာရောက်နေတဲ့ရှင်ငါတို့ကသွားမကယ်ဘူးဆိုရယ်တကိုရှိတဲ့နှတ်တွေကငါတို့ကိုတန်ခတ်လိုက်မယ်ဆိုပြီးတော့အဲ့ဒီနှတ်တွေကသူတို့ကယ်ကြတယ်နောက်ဆုံးတကြမဲမှာဆင်းပြီးတော့ဗာလဲ ဘိစာပြုပြီးတော့ကြေကြရတယ်เนาะသူအနန္တမစိုက်တယ်ငါတာမောင်ရာကျော်ရှိတယ်ပြိဿတဲ့ဥစ္စာတကားထာတော့ပဲပြောလိုက်တာအဲသူအနန္တမစိုက်တော်သေးကเนาะအဲမြတ်စွာဘုရားကတော့မိဘနဲ့ပတ်သက်လာပြေးဆိုရင်ကျေးဇူးဆိုက်တဲ့နေရမှာရိုးရိုးကျေးဇူးဆပ်လို့ကတော့ဘယ်လုံးနည်းနဲ့မှမကျေနိုင်ဘူးတဲ့เนาะရိုးရိုးကျေးဇူးဆပ်လို့ချေးပွန်တော့ကျေးဇူးဆိုက်ခြင်းလေးမျိုးနဲ့ဆိုင်မသားလျင်အတိုင်းအတာဆုံးနဲ့ကျေမေเนาะအဲ့ဒါကြတဲ့ကပါဠိတွေကဟိုဘက်ကတော်တော်များတယ် မဂရဝါမလားမလေးဆရာရိုရီထားတယ်မိဖကျေစုနဲ့ပတ်သက်ပြီးတော့လင်္ကာဘုတ်တစ်ခုရှိတယ်တကမိုက်တို့ထူးထူးရလာမသိဘူးအဲ့လောက်ဆရာမိမာတန်နဲ့ပိတာဖာရဘူးလားမင်ရပါဘူးခင်ဗျမရရင်ဦးစမ်းမြွယ်ပေးလိုက်မယ်အွန်လိုင်းထဲမှာ봐တော့ပြီးရောပေါ့နော်ခက်တော့တော့ဟုတ်ပေးလိုက်မယ်တင်မအွန်လိုင်းဆရာမိမာတန်မဂရဝါလို့ထင်တာပဲနော်ဘေးချမ်းကဘာမှမသိဦးစမ်းဘိုက်ထဲမှာတော့ရောက်နေပြီဒီမှာခေါ်ထုတ်လိုက်ရင်တော့ဗဇတ်ထဲရောက်လာပြီးမနှလုံးသားထဲက အင်းလာဇာယာမိမတန်ရဲ့ပိဋ္ဌာပမြတ်ကုဏ္ဏဆညာပါလို့မိငုတ်လဲ့ရဖကောလဲဝဲအမြင့်ထလေပကုံးတဲ့တွင်တောပင်နေစာလုံကျွေးကားလေရှေ့ကပြုမှုဝေကျေစုကိုအထုမြေခိုင်မဆနိုင်ဘူးစိုက်ခိုင်ပြော့ပြောင်းဖရအောင်တော့လွှဲပြောင်းဖြောက်ပြံဖောက်ပြံတရိုက်ဆန်ဟူသန်တန်ရကွာဖြစ်တော့ကားလေပညာစိုးတိမွေးကြိုတိယွေမွေးမိမွေးပါပြုဘူးရသည်ရှေ့ကလန်းကြောင့်ထင်ရှားပဲဒီရွက်လေရင်တော့သူဟာသူရောက်တော့ရောက်လာတာနော်အဲဆိုလိုတာကတော့ လောကကြီးထဲမှာတဲ့မိန့်ဖာနဘကိုကျေးဇူးဆိုက်ရှင်တီအတွက်ကြောင့်ကိုပန်ဆိုင်ထားသောပြည့်စုံဥစ္စာကိုစွန့်ပြီးတော့เนาะအကုန်လုံးကိုပေးမယ်။ပေးရုံမကဘူးမိန့်ကိုလက်ရဖကိုလက်ဝဲတဲ့မိန့်ခံဖြည့်တဲ့ပုဂ္ဂိုလ်ကိုလက်ရပဲပခုံးပေါ်မှာတင်ဖခံဖြည့်တဲ့ပုဂ္ဂိုလ်ကိုလက်ဝဲပဲပခုံးပေါ်မှာတင်ပြီးတော့အနှိတ်တရားအသက်ရှည်အနှိတ်တရားကာလပန်းအောင်ပြည့်စုံအောင်ရှောက်လှုပ်ကြွေးပေမယ့်ဗါလဲမိန့်ဖာကျေးဇူးကိုတော့မကျေနိုင်ပါဘူးတဲ့เนาะဖရာလုံကဒီဟာတွေကိုပြန်ပြီးတော့ လောင်းတော်ဘဝကကြင်ကြံကြုပ်ကိုအထုတ်ခေတဲ့မိမှကျေစုကိုအကြောင်းပြပြီးတော့ဖျားပြည့်တဲ့ကပြန်ပြီးတော့ဟောထားတယ်။စိုက်ခိုင်ပြောပြောင်းဖျားတော်တော်လွှဲပြောင်းပြောင်းပြန်တရိတ်ဆန်ကိုတန်တန်ရဲကဖြစ်သွားခါလေးတဲ့ပညာစိုးတီမွေးကျိုတိ၍ဆို့လူဘဝမှာရောက်တဲ့အချိန်ခါကာလမှာသားရင်ငါဖျားကမိမှကျေစုကိုအထုတ်သိပြီးတော့စိုက်ခဲ့တာမဟုတ်ပါဘူးတဲ့တရိတ်ဆန်ဘဝမှာရောက်နေတဲ့အချိန်တုန်းကလည်းပဲမိမှကျေစုကိုအထုတ်သိပြီးတော့ငါလုတ်ကျွေခဲ့ပါတယ်ဆိုပြီးတော့ဗာဇတ်တကိုဟောတော့ ခုပြောရတဲ့ပါဠိကိရာရဇတ်ကိုဟောတယ်เนาะပါဠိကိရာရဇတ်ပြီးမှတကခေဇာဇတ်ကိုဟောတယ်ပြီးမှမှလည်းမတုဘောတကဇတ်တို့ကိုမျက်စွာပြဟောတယ်เนาะအဲ့ဒီဒီမှာပါဠိကိရာရဇတ်ဆိုရင်အမှန်တမ်းမှစိတ်ဝင်စားစရာကောင်းတယ်ဟောမှာအရှင်ကြီးကတော့နင်းနေနောက်ကြနေဒါမင်းနေပြောမယ်နော်မရတော့ဘူးမရတော့ဘူးဥစဉ်ကဒီမှာအရှင်ကလွန်လာအဝေးကအရှင်နဲ့ပြေးလာတယ်လို့ပုံခနဲ့ရိုင်းလို့မရတော့ဘူးမရတော့နင်းနေဆက်ပြီးတော့ပြောလိုက်ပါမယ်နော်အဲ့ဒီ နားလိုက် odalik era ra satto ma ro myat swa bhaya ga ma daw eh chein men bwa bo no ho chein men bwa ya so yo ye ani ma di palidhiya so de bungna yo tyo shi de eh di the ma le pai chan ji koda ya koda bungna no tu ga pai san thar de eh di le the ma myat swa bhaya ga a myei da ho to yi de khu ga ni bi ma tu naw la naw ma cheta de ne la bi do eh di le pai chan de ga samahan ni ko သာမသာသာမသာဘီတော့အမြန်ကြ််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 ် ကဲနေဆိုင်နေတဲ့ဒီจิตတော်ကတော့ဒုက္ခပေးနေတယ်အဲ့ဒီထဲမှာအခြေဆုံးဖြစ်တဲ့จิตတော်ကတော့စားတော့ရမဟုတ်ဘူးနဲ့အပြန်ပြန်လိုက်ပြန်လိုက်ပါလေဒီစဗနန်လေးတွေကိုကိုက်ပြီးတော့သူနေตลอดနေตลอดဇီယူသွားတယ်ကိုက်အဲ့လို့ဆိုရင်အဲ့ဒီจิตကိုကွာမဲ့ညွတ်တယ်၊ညွတ်ခွင်တယ်နဲ့ထောင်းပြီးတော့ပိုက်ကွန်တယ်နဲ့ထောင်းပြီးတော့မရအောင်ဖမ်းပြီးတော့ငါစီခေါ်လာခဲ့ခေါ်လာခဲ့ဆိုတော့တခြားจิตတွေနဲ့အခန္ဓာကနှစ်ပြန်သုံးပြန်တော့ကြည့်တယ်ဖရာလောင်းကရောက်တဲ့ဘဝတိုင်းမှာပေါ့နော်จီကြီးမှမှသူကဖြစ်တာကိုအဲ့တော့ လေးမန်ရှင်လက်ထက်ကိုယောက်တယ်လေးမန်ရှင်ကမိတာဗို့အဲမင်းမာတဲ့ဟုတ်လားသူများเนี่ยမดูဘေးနဲ့သူများတဲ့ကြီးတယ်ဝမ်းပိတ်ရှိနေလို့လားဒါမှမဟုတ်မင်းနေတဲ့နေရာဌာနမှာစပကြီးမြတ်ရှိနေလို့စာယုံတဲ့တဲ့မဟုတ်ဝင်တယ်ဒီလိုပါစပ်မှာနေသလားလို့ဒီใกล้နှံ့ပြီးတော့ຢູ່သွားတာစအမတန်လောဘကြီးရယောက်တယ်မင်းမာထားစီရကြီးမြတ်ရှိသလားဟောလားဘာလားဒီသတိမြေမင်းខွန်ထုတ်တယ်အဲ့ဒီမှာဖရေါလောင်ဖြည့်တဲ့ဟာကတိုက်ကောင်းတယ်လေးမန်ရှင်မင်းကြီးကို ဖယောင်းလုံးကအေးမင်္ဂာနေပြီးတော့ပြန်ပြ ёр ငါ့မှာထားเสียကြည်လေးမရှိဘူးသူများထားလဲဝမ်းပဲမကြည်ဘူးသူများထားလဲပေါ်ပြီးတော့မစားဘူးတော့တော့သမဏကైယူထားကြရညာအသိသည်ငါ့မှာကြွေးသိိတ်ရှာเสียရာရှိတယ်ပြီးတော့ဗါလဲကြွေးဟောင်းပေးစားเสียရာရှိတယ်ပြီးမှဗါလဲအနုဂါမိကအဥ္ဇာရွှေအိုးမြုပ်နိုင်เสียတုံခုရှိပါတယ်တဲ့ဒီလုံကိစ္စတုံခုရှိလို့နေဆိုင်နေရင်စားတော့ပြည့်ရင်သူဘာလုပ်ရတော့သမဏအင်းကိုအပေါ်စီကိုైပြီတော့ယူသွားရတယ်အဲ့ဒီထဲမှာ စရလုံးတွေကယဉ်ကျဉ်လာတဲ့အခါလေမန်ရှင်ကစိုက်ဝင်စားပြီးတော့မေးပဲတိုင်ကျွေးသက်ရှတဲ့စတာပါလေကွာကျွေးဟောင်းဆိုင်တဲ့စတာပါလဲအနုဂါမိကရွှေအိုးမြုပ်တဲ့စတာပါကိုပြောတာလေအဲကျွေးသက်ရှတဲ့စတာကတော့တခြားကိုပြောတာမဟုတ်ဘူးသူ့မှာမွေးထားတဲ့ကလေးတွေကအတောင်မပေါက်သေးဘူးခြေတောက်တွေကလည်းနုနေသေးတယ်ကိုကိုတိုင်းကိုဟါကိုအသာရှာဝင်မစမ်းနိုင်တဲ့အတွက်ကြောင့်အခုချိန်ကငါကကျွေးမွေနေရတယ်ငါဇရာတော့ဗလာ faceing နေတဲ့အခါသူတို့ကပြန်ပြီးတော့ ဒီလိုပဲပြန်ပြီးကြွေးမွေးဆောင်ရှောက်มาဖြစ်ကြအခုကငါကဘာလဲကြွေးတိုက်ရှာထားတဲ့အနေနဲ့သူ့တို့ကိုကြွေးနေရတာပါတဲ့။ကိုယ်ကြွေးဟောင်းဆိုင်တယ်ဆိုတာကဘာလဲငါမှမိဟိုဖါကိုရှိသေးတယ်မိဟိုဖါကိုဆိုတာကငယ်တုန်းကငါကိုဆောင်ရှောက်ခဲ့တဲ့မွေးမြူခဲ့ကြတယ်ငါမှသူ့ကိုဆိုက်ရမယ့်ကြွေးတွေရှိနေတယ်ဒီကလေးသူ့တော်စရာတော့ပုလိုက်ပြီးစီနေတဲ့ခေါကလမ်းပါငါကသူ့တို့အတွေ့အာဟာရတွေကိုအမြဲတမ်းရှာဖွေပြီးတော့ကြွေးနေရတယ်ဒါဟာကြွေးဟောင်းဆိုင်တာပဲတဲ့။အဲဒါဖြင့်ရွှေဩမြုပ်တဲ့အနုဂါမိကအုပ်စာမြုပ်တဲ့စတာကဘာကိုပြောတာလဲလို့ ကလေးမရှင်ကနေပြီးတော့မေးတယ်အဲအနုဂါမိကအဥ္ဇာဆိုတာကတခြားကိုပြောတာမဟုတ်ဘူး။သူ့နေတဲ့တုတ်အုတ်ထိမ်မှာသူ့ရဲ့မသွားနိုင်မလာနိုင်သေးတဲ့ကလေးလေးမိကိုဖောက်ဖို့သာမဟုတ်ပါဘူးတဲ့။တခြားဇာတ်တော့ဗလားဖီစီနှိုက်စဲ့နေရတော့ငှက်အိုးလေးတွေရှိရသေးတယ်တဲ့။ပြမပါလဲမပြည့်နိုင်မသွားနိုင်တဲ့အတောင်မပေါက်သေးတဲ့ငှက်ငယ်ကလေးတွေရှိနေတယ်။သူ့နဲ့တော့အဲ့ဒီငှက်ဘွားမှာဘာမှမတော်ဘူး။ ငှဲ့အမျိုးအနွေအပြည့်ပါရင်တော်တော်လေးပဲသူ့မှာမိခင်ဖခင်လည်းမဟုတ်ဘူးဒါသမိတွေလည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီလိုမပြည့်စုံတော့ဒုက္ခရောက်နေတဲ့ငှဲ့တည်းရှိကြသေးတယ်တူတော့ကိုတော့အကောင်လုံးကျွွင့်ဝယ်ဆောင်းဆောင်ခြင်းသည်ဒါအนุဂါမိကဥစ္စာရွှေဥမြောက်နံတာပါလို့ပြောတာအလေးသမားကြီးကတိုက်ကိုယ်သဘောချသုပန်ဆိုင်ထားတဲ့ ပေဘောင်တထောင်ရေထဲကမဲကြိတ်တဲ့လောက်ယူတော့ဆိုပြီးတော့ဖယားလောင်ကဘုရားလောင်ကရှေ့ပြေးပြယူတယ်အဲ့ဒီတာလိကေရာရဇတ်ဟာလေးပဲเนาะပါဠိလိုねမြင်းမြင်းဆိုင်ဆိုင်ဟောရတိုက်ကောင်းမှာဖယားလောင်ကလူပွားရောက်တဲ့အခါမှာသမင်ပါဂျေစုကိုတိုက်တတ်တာမဟုတ်ဘူးအဲ့ဒီလောငှက်တရိစ္ဆန်ဘဝရောက်တဲ့အချိန်တုန်းကလည်းပဲဖယားလောင်ကပါတယ်မိမဂျေစုကိုအထုတိုက်တတ်ပါတယ်เนาะအမတန်စိတ်ဝင်စားစရာကောင်းပါတယ်အဲ့ဒီတာလိကေရာရဇတ်တို့ဆိုလို့ရှိရเนาะဒါကြောင့်ဒီအလောင်တို့ဘဝတုန်းက မိမ္ပ ाने ပသက်ပြီးတော့ကျေးဇူးတရားတွေကိုဘယ်လိုဆိုင်ခဲ့တယ်ဆိုတဲ့အကြောင်းကိုဖယားရှင်ကအကောင်လုံးဟောတော်မူထားတယ်เนาะမာသူတ္တသောမဇတ်တို့ဆိုရင်ပေါ်တော်ဆိုင်ဝင်စားစရာကောင်းတယ်။နိနေလောက်ပြောလိုက်မယ်။သုံးနေလောက်အဲ့လောက်မှပဲဦးဇန်တရားဆုံးမှာနော်။အဲ့တော့တဏာမိနေ90ဆိုအဲ့လောက်အဲ့လောက်တော့ဟောခွဲနိုင်လို့ရှိပါတယ်နော်။ဆက်ပြီးတော့နိနေပြောလိုက်ပါမယ်။နိနေလောက်ကြံသိလို့ပါ။မာသူတ္တသောမဇတ်ကိုနိနေလောက်ပြောရှင်းတယ်။မာသူတ္တသောမဇတ်ဆိုတာကဒီအင်္ဂုလိမာလာလောင်းနေရဖြစ်တဲ့ ပိုရိဒါရဖယားလောင်ဖြစ်တယ်မာသူတ္တတော်မှာသူတို့ရဲ့ဇာလန်းနှစ်ခုကိုကာထာပေါင်းကတော့မစန္ဒလင်တာကာထာ၄၀ရရှိတယ်အဲ့ဒီထည့်ကတကာနာမှာတော့နှစ်ပါးတည်းအဲ့ကတော့စိတ်ချအောင်လို့ဦးဇင်ပြောပါမယ်မျက်မျက်မပြောဘူးပြောပါဗျာခဲအဲ့ဒီထည့်မှာမြတ်စွာဘုရားနဲ့အင်္ဂုလိမာလအင်္ဂုလိမာလကပိုရိဒါရသူသားစားပေါ့နော်မြတ်စွာဘုရားကမာသူတ္တတော်မှာမင်းသူတို့နှစ်ဦးရဲ့ဇာလန်းလေးကိုជីလိုက် တက်ကြရပြမတော့ငါပညာအတူသင်ခေကြရတယ်ဒါပေမဲ့ဖယောင်းလောင်မာသုတတော်မမင်းသားကပညာတော်သိအတွက်ကြောင့်ဆရာဖြည့်သွားတယ်မြန်မြန်တက်ကြရပြမလက်ထောက်ဆရာဖြည့်ခဲ့တယ်ပရိသာရသည်မာသုတတော်မဖယောင်းအလောင်းရငေချင်းနေဟုတ်တယ်တပည့်လေးဟုတ်တယ်အရင်သူတို့အတီတီကိုနေကိုနေပညာတတ်လို့ပြန်လာတဲ့ခါမာသုတတော်မမင်းကလည်းသူနေရာမှာဘယံဖြစ်လာတယ်ပရိသာရကလည်းဘယံဖြစ်လာတယ်အဲနောက်ဆုံးပရိသာရကဒုက္ခရောက်တော့တယ်ဆိုပါဆိုငုံမဲတစ်ခုအောင်မှာအဲ့ဒီဘလူရဲထမ်းမှာသူက ဒါကြပြုမိတဲ့ဂတိခံထားတဲ့အတိုင်းပဲတရတပါးသောဘရင်တွေရဲ့လေချောင်းတွေးတွေပြူစုံမစောသည့်အတိုင်းအဲ့ဒီလိုတွေ့တဲ့အခါကာလမှာသူတို့နှစ်ယောက်ရဲ့အမေအဖေလေးတွေကိုနော်ဇာလန့်ကတော့ကြည်တယ်တော်တော်ညံ့ညံ့နေတာပြိပြိဖြစ်ပြီလို့ထင်မှားတယ်ဇာလန့်ကတော့အံ့ချုံးလိုက်မြေလိုရင်းကိုဦးစမ်းပြောလိုက်မြေကာထာလေးစိတ်ထိတ်ကလိုရင်းကိုပြောမြေအဲ့ဒီထဲမှာပရိတာကဒီတနေ့မှာတဥ္စိတဥ္စိလေချောင်းတွေးတွေနဲ့ ရိတ်နဲ့ပူဇော်ပြီးတော့ဘယံတူတူစီတိုက်လဲအလှည့်ကဘသူရောက်လာလဲမာသူလတော်မင်းအလှည့်ရောက်တယ်မာသူလတော်မင်းအလှည့်ရောက်တဲ့အခါမာသူလတော်မင်းကဘာပြောလဲ"ကဲမင်းစီကောင်ငါနောက်နေပြန်လာမင်းငါဒီကနေ့ဆောင်ရွက်စရာကိစ္စရှိသေးတယ်တော့じゃငါကိုယ်တော့ပြန်ခွင့်ပေးပါ"ဆိုတော့ပရိသာရကစိုင်းစားတယ်"အဲဒီကောင်တက်ဂရိုနေတုန်းကလေးမင်းကမှဆရာတော်ဟုတယ်" ກະດີ વૈ ສາရိເບີດોມາພຽດແປກໂຕຫມໍບູອຄຸແລະແບບຕູຕ້ວມີແປນລາມેສໍາດເດໂຕກະສိတ်ຊາເດໂຕໂຕມະລາຍແລ້ວແບບສະຍາໂຕເກພຸດທິອີຕົວຈັງໂຕເຕເບມມາລ່ວດວ່າຍິນແລ້ວເກສັດຫມຊິບູສໍບີດເອດີໂຕນະຫຼົ່ວປິດໄລເດດາມແບບພະຍາລ້ອງກະແປນຕົວດາກະບາເກສັດເດແປນຕົວດໍໂອມາມິຜາຫນັບາຊິດີເດໂຕກະອັດທະຂັນຍາໃສກະຫມູແລ້ວມິຜາຫນັບາຕົວ စီစဉ်စီအရရှိတဲ့ကိစ္စမှန်တယ်။ကိုစီစဉ်တယ်၊ကြော့စီအရရှိတဲ့ကိစ္စမှန်တယ်။ကြော့တယ်။တိုင်းပြည်အုပ်ချုပ်မင်းပြူလာမယ်ကိစ္စမှန်တယ်။သူမရှိတော်လဲဘယ်လိုလုပ်ရမလဲဆိုတာစီမံခန့်ခွဲပြီးတော့မာသုတ္တတော်မင်းကပြန်လာတယ်။ပြန်လာတဲ့အချိန်ခါကာလမှာပောရိသာရကအဲ့ဒီမှာမာဖရအောင်မာသုတ္တတော်မင်းကိုပြောတယ်။မာသုတ္တတော်မားတဲ့မင်းကငါတက်ကြရုံကဆရာဆိုပြီးတော့တိုက်ထန်ကြည့်ခဲ့တယ်။အခုတော့မင်းတိုက်အရတယ်။ပြန်လာရင်အသက်ခံရမလား၊တည်ရသက်နေမင်းပြန်လာနေပါလား၊မင်းတရမမကြောက်ဘူးလား။ဟွန်း မတူတာတော့မပဲငါတေးရမှမကြောက်ပါဘူးကွာတဲ့တေးရမှကြောက်မှာမင်းကတေးရမှကြောက်မှာငါတေးရမှကြောက်เสียမှာမလို့ဘူးတဲ့ အဲ့ဒီကဗာပြောလို့ရတာတော့မင်းကမာတာပိတုဥပထာဏမင်္ဂလာနောင်းလေတဲ့ကောင်းမောဘူးတဲ့ငါကမာတာပိတုဥပထာဏမင်္ဂလာနောင်းလေသည့်အတွက်ကြောင့်တကယ်လေလက်တွေ့ကျညာကျုပ်အာရုံတွေကဒီမိမ့်ဖဘနပတ်ကိုပြုစုဆောင်လျှောက်တဲ့ကုသတမျိုးရင်းနဲ့ကိုပဲငါအပေကြစရာမရှိတော့ဘူးကွာဆိုတဲ့ဥစ္စာကဒီစကလုံးကိုတိုက်ကြိတ်တာနော်အဲ့ဒီထဲမှာဖျားအောင်ပြန်ပြောတဲ့စကလုံးလေးကိုပြန်ပြောလိုက်ပါမယ်နော်ပါဠိမရွဲ့ရင်လည်းပဲအယတာမရှိလို့ပါဇက်ကရာကြီးရာကြီးဖြစ်နေတယ်အဲ့ဒီထဲမှာမာတာသပိတသဥပတိတမေ မတ္တသပိဒါသာဥပတိတဓမေဓမေနရေဇံအေဒရိယပဒိတာဝိတော်တိတောပြရလောကသမေကောဓမေတိတောကောမရဏတဗာယေပါဠိကဗျာလိုခေါ်တယ်နော်အမတန်ကောင်းတယ်ဟောမှာကဂါထာလေးဆိုရှိတယ်အဲ့ဒီကဥစင်တကားတာပဲထုတ်ပြီးတော့ဟောပါမယ်ဗာမပောရိသာဒအစွဲရောပောရိသာသုနဟိမေနာမလေလေအောင်မေနာထံဝေရောဗာသိတာမိ ငါပြန်လာချင်းရဲ့အကြောင်းတရားကိုလည်းပဲမင်းသဘောပါအောင်ငါပြန်ပြီးတော့ဟောမယ်တဲ့ငါတရားမကြောက်ပါဘူးကွာတဲ့တရားမှာကြောက်ရမှာကမင်းငါကြောက်ရမှာဘာကြောက်လဲဆိုလို့ရှိရင်မာဒန်စပိတ္တစဥပ္ပါဒိတ္တမေမေမယာငါသည်မာဒန်စအနန္တကိဉ္စူရှေမိခင်ကိုရောပိတ္တစအနန္တကိဉ္စူရှေဖခင်ကိုလည်းကောင်းဓမ္မေနသာသမိကျွမ်းဝင်တဲ့အညီဥပ္ပါဒိတာပြုစုဆောင်ရွက်ကြီးခေတ်ပူလည်ပြီး raisan etariyambadan tainlu mieta awama lebe minjin deya ne nyi yaw nga ko rai aushyo saungyaw ke bu lebi tatthamato tho mai banaba athu chesu tei bi dagala mai banaba ko pyu su lou jwe shan so de kudo kaum htwei taindu pheta awama yadan saibha minjin deya ne nyi ဩชคခေးတဲ့ကောင်းမှုကုသေတဲ့ကြောင့်ဝိတော်တိတ္တပရလောကသမိကိုတဲ့ပရလောကသမိကိုဒီဘဝသေပြီးတော့နောက်တဲ့ဘဝတန်သဏ္ဍာန်ငါတော့ရမယ်လန်ခီကိုလည်းပဲဝိတော်တိတ္တခလုတ်ကံတဲ့မရှိအောင်ငါအလုံးသုတ်သက်ရှင်းနေပြီတော်ဖြစ်နေပါပြီ။ဒါမေမိမ့်ပါခြေစူအထုသေးတတ်တရားတော်နဲ့ ठी တော်အမြင့်သားဟောတာတေရှိရည်နေသောမာရီတော်ငါရဲ့သဘောရှိသောကောပဲမြည်သောပကောတိမရဏတသေခြင်းမှာဘာရဲ့ကြောက်စရာလို့တော့အန်နီ။ မြတ်စွာဘုရားပြေလိုက်တဲ့ကာတာပိုက်ကောင်းတဲ့ပရိဒါရာမအာယုံဆိုင်ပြီးတော့နာထောင်ကြည့်ငါကသိတတ်တဲ့အရှင်ကပဲဆက်ပြီးတော့မိဘနှစ်ပါးရဲ့ကျေးဇူးကိုအံတမ်းမှနားလေတယ်မိဘနှစ်ပါးတော့ငါအမိဒါဝရပြုစုဆောင်ရှောက်ပြီးတော့နေတယ်မိဘနှစ်ပါးကိုသာမဟုဓာမေနရေစံအေဒရိယံပဋိထာတိုင်းပြည်ကိုအုပ်ချုပ်တဲ့နေရမှာလည်းပဲတိုင်းပြည်သားငါဘယ်တော့မှဒုက္ခမပေးဘူးကွာတဲ့နော်ယာရန်စီမမိညံ့တရားနဲ့အငိမ့်မန်ကောင်မင်းပိတတ်အောင်ငါအုပ်ချုပ်ခဲ့တယ်ဒီတော့ ပယင်းญาသူကိုယူတဲ့အခါမှာလေတိုင်းပြည်ပြည်သားစိတ်ချမ်းသာအောင်အုပ်ချုပ်ခဲ့တယ်။မိဖနပ်ဘကလည်းစိတ်ချမ်းသာအောင်ငါပြုစုဆောင်ချောက်ခဲ့တယ်။အဲ့ဒီမိဖနပ်ဘအသူ တိတတဲ့မာတာပိတဥပဒ္ဒနာမင်္ဂလာနဲ့ပြေဆုံးသောပက္ခုတန်သူပြေသောအပေါ်မှာယာနာစေဘမည Ệ တရနဲ့စောက်ချောင်နေတဲ့ဒီကုတ္တကံတခုတည်းနဲ့ကိုပဲဝိသတော်ရိတော့ပြရလောကတာမဲ့တော်တဲ့သေပြီးတဲ့နောက်ငါသွားရမယ့်လမ်းခီကိုတုတ်တဲရှင်းလိုက်ပြီးဖြစ်ပါပါတယ်မိမ္မကျေစုမတိတသောပက္ခုနဲ့ယာရန်စေဘမည Ệ တရနဲ့မညီသောပက္ခုဒီသွားရလန်ညွန်ကတော့ငရဲတရိုက်ဆိုင်ပြစ်တာသူရကေအပေဘူမိဒုကတိလမ်းပဲရှိတဲ့အခုငါသွားရမယ့်လမ်းခီကမာတာပိတဥပဒ္ဒနာမင်္ဂလာနဲ့ပြေဆုံးသောပက္ခုတခြားအတွက်သွားရမယ့် အင်္ဂိယဝိတော်တိတော်ပြလောကသားမျိုးကိုအပေလာကြောင့်ခလုတ်ကန်တဲ့နေကိုအကုန်လုံးရှင်းနေပြသွားပါပြီ။နော်ဒီဘက်ကပါလဲကုတော်ရကြောင့်လမ်းကြောင်းဖဲကုတော်သားလည်းလမ်းကိုဖောက်ထုတ်ထားပြီးဖြစ်သေးတဲ့တွေကြောင့်တာမေတိတော်ကောမရဏတ္တပါရေးမိမ့်ဖကျေစုအထုတိတတော်ငါလိုပုံမှန်မျိုးဗာမြတ်သေးရစေအသေးသေးရမှကြောက်စရာလိုလဲကွာလို့အခုမင်းကိုအကျောင်းပြုတ်ပြီးတကားလာတန်သူပြစ်သားတွေကလည်းမင်းကိုမမြင်နဲ့ မိမမိမ့်ဖာနှစ်ပါးကလည်းမင်းကိုအကြောင်းပြုပြီးတော့စိတ်ဆင်းရဲနေကြတယ်ဆိုတော့တကယ်တရားမှာကြောက်ရမဲ့ပုဂ္ဂိုလ်ကငါမဟုတ်ဘူးပရိသရာမင်းကကြောက်မှာနော်ဒီလိုဖြစ်ကြတာအဲမရတော့ဘူးအရှင်ကခွင့်မပြုတော့ဘူးဥဆိုင်ကတော့တညွေးရှင်သေးတယ်နော်ရွေးစရာရှိတာကိုဒီတော့မြတ်စွာဘုရားကတော့နော်မာတာစာပိတာစာဥပတိဒမယ်ဒိုင်မီနာရိဇံအေဒရိယံပတ္တတာဝီသောဒီဒမ္မလောကတာမဲကောဓမ္မေတိတော်ကောမရဏတဘာယေဒါကြောင့် ဒီနေ့ပြာဘဝတုတ်တန်အခရာ36တုံးကိုဦးစံဖွင့်ဆိုထားတာကအောက်တော်မလေးတို့ကဗျံမကသုံးနေဖွင့်ဆိုပါတယ်မသုတတော်မှာဇတ်တို့တွေကဂါရတပုံးနဲ့ယူပြီးတော့လုပ်တယ်ဟောက ကာရတရာရရှိတဲ့ဌေကသုဝဏနာသမိုက်တို့ဌေကလည်းတက္ကရာပဲယူတယ်ပြမသားပြမကသုတ်ကိုဦးစင်ထုပ်ပြီးလို့ခေါ်လိုက်ပါတယ်ပါလိကေနာရဇိုက်တို့ဌေကလည်းအချင်းအချင်းယူတယ်မတုဘောဒကဇိုက်တို့လို့ဆိုတာဘာမှမခေါ်လို့ရပါဘူးဒီအချင်းဒီလောက်နဲ့ပဲဦးစင်တို့ပရိသတ်တွေလည်းပဲကျေနပ်ရမယ်ဒါကြောင့်မိဖဂျေဆုအထုသိတတ်ဖို့ဒီအမတန်မှအရေးကြီးတယ်မိဖဂျေဆုအထုမသိတတ်တော့ပုံကိုဒီလူအဆိုင်တမမှီတဲ့ ဝန္ဒနာသုတ်တန်ရစင်လူရောက်မှာမင်္ဂလာသုတ်တန်ရဆိုလို့ရှိရင်အဝမင်္ဂလာကျက်တရေမိတဲ့ပုဂ္ဂိုလ်လို့အဲ့ဒီလို့ဖျားရှင်ဆေးထားတာ။ဒါကြောင့်ဒီနေရာမှာပရာဘဝစရုထပရာဘဝလောကပြည့်စုံစောက်ရောက်ကြောင်းဆိုတာတခြားကိုပြောတာမဟုတ်ဘူး။ယောမတရံပိတရံဟောဇိနာကံကတယောဘာနာပုသံတော်နဘာတိတံပရာဘဝဒမ္မကဒီကရအဲ့နဲ့ပြီးပြီးတော့တရားဆုံးပိုင်အောင်။ဘာကြီးကွဲပြန်လာလေမရှိနေနာမီနော်ယောပုဂ္ဂိုလ်အကျင့်ပုဂ္ဂိုလ်ဒီ ကန္နာယမနံအယွေလွန်လေပြီဖြစ်၍ဝတ္တရာအရွေတို့ရောက်ပြီဖြစ်သောဇေနကံအိုမင်းယိုယွင်းလေပြီသောမထ ran ဝမွေတိမိကံကျေစုရှင်ဟု၎င်းပိတန ran ဝမွေတိဖကံကျေစုရှင်ပက္ကောဟု၎င်းဘူတန်တို့ကျွေးမွေအဆောင်ရှာလုံကျွေးနိုင်သောပက္ကောဖြစ်ပါလျက်နဗရတိမကျွေးမွေမဆောင်ရှာမပြည့်စုံမလုံကျွေးဘူးတန်တော်သောဖြစ်ခြင်းသည်ပရာဘဝတော်ကြဲ့တည်းဆဲစဉ်ကောင်းသင်ယိုယွင်းသောရောက်ပြည့်စီခြင်းဤမူကံကြောင့်တရားပါပေ၏ရလောဘဂဝါပုံးတော်ချဆုံးတော်ကုန်နေပြည့်စုံမှုသာပြခြင်းကိုရော ဒီအဝတ်သာပေါင်းသွားမသွေးမိကြတော့မ ulai ဘာပဲတည်အာဓုသာဓုသာဓုပါဘုရားကဲတကမိုက်တော်သူတရားဒီလောက်နဲ့အဆုံးမတိုင်လို့မရဘူးအမေရိကန်စိုင်းတော်ရှင်ကအရှင်းတော်တော်ဝန်သွားပြီဟောလားဒါကြောင့်အလုံးပရိသတ်တွေအိမန်ဓမ္မယနေ့ဟောကြားလိုက်တာမိပါခြေစုပ်အထုသိတတ်မှသာလူးဆိုင်အဆက်အတာမိပါတဲ့ဆိုတဲ့ပါရာဘောသုတ်တမ်း တတိယပိုင်အနေနဲ့ဟောဂျာအာတော်တရားတို့ကိုတုတ်တွားနာကောင်းစွာနာယူမှတ်တော်ကြကုန်သည်ဖြစ်ရွဲ့။ကုံမေကန်လန်းကောလန်းစောစတဲ့စုံမှန်တများတို့ကိုဝိဝေဆိုင်တုရှောင်းချနိုင်ကြပါစေကုန်သတည်း။သူမေကန်လန်းကောင်လတ်မစနေကောစလိုင်မန်ကိုသားရည်ရန်တုကျိုးစလုံးလာအထုကာပြန်ကောင်းစွာမသွေရှောင်းလန့်နိုင်ကြပါစေကုန်သတည်း။အာတုအာတုသာတုပါဗျာ။ ရှင်ပြအထူးကိုဝွင့်မြဝွင့်တာပြင်အဲဂျင်းနဲ့ပါလေပြရှင်ပြတရားမနေ့ပြန်လဲတရားဆက်ဟောပြပအောင်နော်အခုတပေရမာတို့နန္ဒသစ္စာအဖွဲအပါအဝင်ရှင်ပြအွဲ့နဝကာမအွဲ့လှူတော့တင်းတင်းထွေခိုင်းခိုင်းဦး ကုတ္တနိုင်ဥရုလေအထူးကျေးဇူးတင်ပါတယ်တပည့်တော်မါတို့အရှင်ပြာကုလှူတဲ့ဝိထုပစ္စည်းများကိုဂ ਾਇ ၍အရှင်ပြာအတွက်တင့်တော်သလိုနဝကာမတင့်တော်သလိုအသုံးကျရန်အတွက်ကပ္ပိယမတသိမ့်တင့်ရသလိုတပည့်တော်မါတို့လှူဒန်းတဲ့ကိုအရှင်ပြာဝိရမါတို့ရေးဆက်ချပေးတော်မူပါဖေရ။ဣဒ္ဓမေပေါညာဣဒ္ဓမေပေါညာဗောဓိညာနတ္တာဗောဓိညာနတ္တာ ပေးစရိုဆီစရိုออดูออดูတိบิดော်တော်သည်တိดော်တို့သည်ยรนาต้องดั่นยรนาต้องดั่นกังกันอี้กังกันอี้อัจโจเดยะโกอโจเดยะโกยုံจีจะบาคงทีဖြစ်เยอะยုံจีจะบาคงทีဖြစ်เยอะ ရနဂုံရနဂုံသုံးပါးနဲ့တကွသုံးပါးနဲ့တကွငါးပါးသောငါးပါးသောကိုကျင့်သီလကိုကျင့်သီလမြတ်ဓမ္မကိုမြတ်ဓမ္မကိုကျင့်သုံးခံယူကျင့်သုံးခံယူဆောက်တည်ကြပြီလည်းရင်ဆောက်တည်ကြပြီဖြင့်လောကပစ္စည်းကြောင့် လောကပစ္စည်းကြောင့်ဆောက်ယုတ်ကြောင့်ဆောက်ယုတ်ကြောင့်တရားတော်များကိုတရားတော်များကိုွန့်ပြဟောပြရာဖြစ်တော်ွန့်ပြဟောပြရာဖြစ်တော်ပရာဘဝပုတ်တန်လာတိဘဝပရာဘဝတုတ်တန်လာတိပရာဘဝပရာဘဝတုတ်တန်နိုင်လာရှိတော်ပရာဘဝတုတ်တန်နိုင်လာရှိတော် တရာ like းတော်ကိုတရားတော်ကိုယောသေးစွာယုသေးစွာ나유ကြပါကုန်ဤ나유ကြပါကုန်ဤတရားတော်ကိုတရားတော်ကိုပူဇော်သောအနေဖြင့်ပူဇော်သောအနေဖြင့်အရှင်ဘုရားတို့ဤရှင်ဘုရားတို့ဤပရိယတိပရိယတိသာသနာလုံာသာသနာလုံငန်းဂျိုဇာအထော โจสาอัตโตสังวัชญาหน่ายสังวัชญาหน่ายโลอัตตโลโลอัตตโลอตํภุหน่ายยังอตํภุหน่ายยังนวกามะนวกามะธรรมปูสาธรรมปูสาวัตตุโตโกวัตตุโตโกปาทนาโรอตฺเถปาทนาโรอตฺเถเยเสปนชา

ผิดပ <laughs> like <ination> <boys> ါစေตรีผิดပါစေตรีอีกอมุอิอีกอมุอิอภวรรคโกโอวรรคโก37บง37บงเจริญจกงโดยเจริญจกงโดยปัตวาป้องดูอาปัตวาป้องดูอาอเมอะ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 เปวยง่บายเปวยง่บาย အမြရာကြွဲ့အမြရာကြွကိုစိတ်နှပြကိုစိတ်နှပြကြံမှာကြသည်ကြံမှာကြသည်စံတာကြသည်စံတာကြသည်ဝန်တာကြသည်ဝန်တာကြသည်ဖြစ်ကြပါစေတော့ဖြစ်ကြပါစေတော့ကုသောမြမြအမြ အမြယူရိုမူကြပါကုန်လောပါဒုပါဒုပါဒုကုသောအမြအမြအမြယူရိုမူကြပါကုန်လောပါဒုပါဒုပါဒုကုသောအမြအမြအမြ

羊肉洗面皮啊